America in Burmese. မင်္ဂလာမနက်ခင်းဖြစ်ကြပါစေခင်ဗျာ VOA American အသံရဲ့2022ခုနှစ်ဒီဇင်ဘာလ10ရက်တောက်ကြံနေ့မနက်ခင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်တစ်ချိန်တည်းမှာပဲ VOA Facebook စာမျက်နှာကပါရုပ်သံနဲ့အတူတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီကျွန်တော်ကခင်မောင်စိုးမင်းပါဒီကနေ့တောက်ကြံနေ့မနက်ခင်းအစီအစဉ်တွေကိုတာဝန်ယူတင်ဆက်သွားမှာပါမင်္ဂလာပါခင်ဗျာကျွန်တော်အောင်လင်းဦးပါတဲ့နေကိုကုစုံမှုကျော်နဲ့တူပြောပြမှာပါဒီမနေ့နားဆင်မဲ့သတင်းတွေမှာတော့စကိုင်းတိုင်းဆလင်းကြီးမြို့နယ်မှာအယက်သား7ယောက်ကိုပြစ်ခတ်မိရှုတပ်ဖြတ်ခဲ့တဲ့သတင်းပေါ်အမေရိကန်ကပြင်းထန်ဝေဖန်လိုက်တဲ့သတင်း Omicron COVID ပိုးသစ်ကူးစက်မှုတွေတိုးလာနေပေမဲ့ရောဂါကတော့ပြင်းထန်ခြင်းမှပြင်းထန်လိမ့်မယ်လို့ WHO ကပြောလိုက်တဲ့သတင်းစတဲ့ထိတဲရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြားကြရမှာပါဟုတ်ကဲ့ပါအဲ့ဒီလိုသတင်းတွေအပြီးသတင်းပေးပို့ချက်တွေဆက်သွယ်မေးမြန်းချက်တွေကိုလည်းတင်ဆက်ပေးမှာဖြစ်ပါတယ်အဲ့ဒီအထက်ကတင်ပြပေးမှာတခုကတော့ကတော့တော်နေပတ်တည်ပြောတယ်စက်မချက်ဒီစိတ်တိုင်းနဲ့ဆောင်းတာဖြစ်ပါလေဒီဟာကြီးကဆောလာဟာကြီးကတော့ဘုရားနဲ့မိတ္တာကြီးပေါ်နေတဲ့ကိစ္စတွေပါဗျာလက်ရှိစတောင်းလာမယ်ကျွန်တော်တို့ကထုတ်နေတာဖြစ်ပါလေဝေဆက်ကုအသစ်တွေရိုက်ပြီးထုတ်ဝေတော့မယ်ဆိုတာမဟုတ်ဘူးလို့ဘိုးညဘိုးဘန်ကညင်းဆိုလိုက်တဲ့တဲ့အပြည့်အစုံနားဆင်ရမှာပါအဲ့ဒီနောက်မှာတော့အပတ်စဉ်ကဏ္ဍတွေဖြစ်ကြတဲ့ဥအောင်ခင်ရဲ့မြမအရေးသုံးသက်ချက်ကိုဝင်းမင်းရဲ့ကျမ်းမာရေးကဏ္ဍနဲ့တိုင်းရင်းသတင်းလွှာအစီအစဉ်တွေကိုလည်းတင်ဆက်ဖို့ရှိပါတယ်ကဲအခုတော့ထိတ်တန်းရောက်မြန်မာနဲ့နိုင်ငံတကာနောက်ဆုံးရသတင်းတွေကိုကိုအောင်လင်ဦးနဲ့ကိုဇော်မိုးကျော်တို့ကပြောပြပေးပါလားခင်ဗျာစကိုင်းတိုင်းဆလင်းကြီးမြို့နယ်မှာအရသား7ယောက်ကိုလူညိုရေးတပ်ဖွဲ့တွေပြစ်ခတ်မိရှို့တပ်ဖြတ်ခဲ့တယ်ဆိုတဲ့သတင်းပေါ်အမျက်ဒေါသထွက်ရတဲ့အကြောင်းအမေရိကန်ကပြောလိုက်ပါတယ် We are outraged by credible and sickening reports that the Burmese militaryမြန်မာနိုင်ငံနောက်မြောက်ဘက်ဒေသမှာကလေးတွေပါဝင်ရွာသား7ယောက်ကိုကျူးတုပ်ပြီးအရှင်းလက်လက်မိရှုခဲ့တဲ့ခိုင်လုံတဲ့အော်နှလုံးနေရနာစရာသတင်းကြောင့်အမျက်ဒေါသထွက်ရပါတယ်လို့အမေရိကန်နိုင်ငံခြားရေးဥက္ကဋ္ဌနာပြောခွင့်ရ Net Price ကကြာသပတေးဝါရှင်တန်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားတာပါထိတ်လန့်စရာရက်စက်ချမ်းကျုပ်တဲ့အကြမ်းဖက်နည်းတွေကိုတုံးနေပေမဲ့မြန်မာစစ်တပ်ဟာအရေးယူခံရမှုကကင်းလွန်နေတဲ့အစဉ်လာကိုအဆုံးသတ်နိုင်မှုအရေးကြီးတယ်လို့လည်းပြောဆိုခဲ့ပါတယ်ဒုံတော်ချေရွာကတပ်ဖြတ်မှုနဲ့ပတ်သက်လို့ဒေသခံတွေနဲ့မိသားစုဝင်တချို့ကလူညိုရေးတပ်ဖွဲ့တွေရဲ့လက်ချက်ဖြင့် VOA ကိုပြောဆိုထားပေမဲ့မြန်မာစစ်ကောင်စီကတော့သတင်းမှားအဖြစ်တုံ့ပြန်ထားပါတယ်မိလောင်တေဆုံနေသူတွေရဲ့ပုံတွေလူမှုကွန်ရက်တွေနဲ့သတင်းတွေမှာထွက်ပေါ်လာခဲ့ပြီးတဲ့နောက်နိုင်ငံတကာကဝေဖန်မှုတွေထွက်ပေါ်လာနေတာပါဒုံတော်ချေရွာတပ်ဖြတ်မှုပေါ်အပြင်းထန်ဆုံးရှုတ်ချကြောင်းနဲ့နိုင်ငံတကာသံဝန်ကညင်ညွတ်တုံ့ပြန်မှုလဲကုလသမဂ္ဂတွေးရေးမှူးချုပ်ယုံကပေါ်ထူးနေမှာပဲတိုက်တွန်းထားပါတယ်နိုင်ငံတကာဒီမိုကရေစီထိပ်သီးညီလာခံကိုကမခဏပြုကျင်းပပင်နေတဲ့အမေရိကန်နိုင်ငံမှာဒီမိုကရေစီဟာအားနည်းချက်တွေရှိနေကြောင်းကြာသပတေးနေ့ကညီလာခံဖွင့်ပွဲမှာသမ္မတဂျိုးဘိုင်ဒန်ကအတိအမှတ်ပြုပြောဆိုခဲ့ပါတယ်ဒီမိုကရေစီကိုအသစ်တဖန်ပြန်လည်အားဖြည့်ဖို့ဒီမိုကရေစီအစအဦးတွေကိုအင်အားတောင့်တင်းခိုင်မာစေဖို့ဆိုတာတွေကိုလှုပ်ဆောင်နေသူတွေအနေနဲ့စင်ဆက်မပြတ်တစက်မဲမဲလှုပ်ဆောင်နေရမယ်ဆိုတာကိုကျွန်တော်တို့သိပါတယ်ဒါကြောင့်ဒီမိုကရေစီနိုင်ငံတကာထိပ်သီးညီလာခံကိုကျွန်တော်အနေနဲ့လက်ခံကျင်းပတာပါလို့သမ္မတဂျိုးဘိုင်ဒန်ကကြာသပတေးနေ့မှာပြောတဲ့သူ့ရဲ့မိန့်ခွန်းထဲမှာထည့်သွင်းပြောကြားခဲ့ပါတယ်။ကြာသပတေးနေ့နဲ့တောက်ကြနေ့တွေမှာကျင်းပတဲ့ဒီမိုကရေစီထိပ်သီးညီလာခံမှာနိုင်ငံပေါင်း130ကခေါင်းဆောင်တွေလူထုအဖွဲ့အစည်းခေါင်းဆောင်တွေတတိပုဂ္ဂလတွေတယောက်ကြားမှာဖြစ်ပြီးဒီမိုကရေစီစနစ်ကိုကြီးမားစွာချိန်ချောက်နေတာတွေအပေါ်မှာစုပေါင်းဖြည့်ရှင်းကြဖို့ဆွေးနွေးမှာဖြစ်ပါတယ်။2020ခုနှစ်တုန်းကသမ္မတထရန့်ရွေးကောက်ပွဲရှုံးနိမ့်ခဲ့တာကြောင့်ထောက်ခံသူတွေကလွတ်တော်အစအဦးကိုဝင်ရောက်စီးနှင်းခဲ့တာတွေဖြစ်ခဲ့ပြီးတဲ့နောက်2021ခုနှစ်မှာထုတ်ပြန်တဲ့နိုင်ငံတကာဒီမိုကရေစီနဲ့ရွေးကောက်ပွဲဆိုင်ရာအဖွဲ့ကြီးဖြစ်တဲ့ IDEA ရဲ့အစီရင်ခံစာမှာအမေရိကန်ရဲ့ဒီမိုကရေစီဟာနောက်ပြန်လျှော့ချမှုတွေရှိတယ်လို့အမေရိကန်ဒီမိုကရေစီပေါ်ပထမဆုံးအကြိမ်ထောက်ပြန်ဝေဖန်ထားပါတယ်ကျွန်တော်တို့ရဲ့အမြင့်ဆုံးစိတ်ကူးစိတ်သားတွေကိုအကောင့်ထဲပေါ်နိုင်ဖို့ကျွန်တော်တို့အကြကွဲပြားနေတာတွေကိုတက်တာပြောက်ကင်းသွားစေဖို့ကျွန်တော်တို့ရဲ့ရွေးကောက်ပွဲကြီးညာစရမ်းပါစိတ်ကူးစိတ်သားတွေကိုတပံပြန်လဲအာယုံဆိုင်ဖော်ဆောင်နိုင်ဖို့အတွက်အမေရိကန်ဒီမိုကရေစီဟာဆက်လက်ရုန်းကန်နေရဆဲဖြစ်ပါတယ်လို့သမ္မတဘိုင်ဒန်ကပြောဆိုခဲ့ပါတယ်ခင်ဗျာယူကရိန်းနိုင်ငံရဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုကိုအမေရိကန်ကအခိုင်အမာဆက်လက်ထောက်ခံသွားမှာဖြစ်တဲ့အကြောင်းအမေရိကန်နဲ့ယူကရိန်းသမ္မတတို့ကြာသပတေးနေ့ကတယ်လီဖုန်းဆက်ရမှာထပ်လောင်းပြောကြားခဲ့တဲ့အကြောင်းအမေရိကန်အင်ဂျီနီယာကကြေညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်။ယူကရိန်းနဲ့ရုရှားနိုင်ငံကြားတင်းမာမှုတွေရောပါရေးဆက်လက်ကြိုးပမ်းမှာဖြစ်ကြောင်းလဲကြာသပတေးနေ့ကအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ယူကရိန်းသမ္မတဗလာဒီမီယာဇယ်လန်စကီတို့တယ်လီဖုန်းဆက်ပြောဆိုခဲ့ပြီးထုတ်ပြန်တဲ့ကြေညာချက်ထဲမှာပြောဆိုခဲ့တာပါ။
ယူကရိန်းနယ်စပ်မှာရုရှားတပ်တွေအင်အားအလုံးကြီးနဲ့ချက်ထားတာကြောင့်တင်းမာမှုတွေကြီးထွားလာနေတာကိုရှော့ချဖို့ဂျိုးဘန်နဲ့အနေနဲ့ရုရှားသမ္မတဗလာဒီမီယာပူတင်နဲ့တယ်လီဖုန်းကတဆင့်အမေရိကန်သမ္မတဂျိုးဘိုက်ဒင်ဆွေးနွေးပြီးနှစ်ရက်ကြာမှာပဲယူကရိန်းသမ္မတနဲ့ထပ်မံဆွေးနွေးရလည်းဖြစ်ပါတယ်။ယူကရိန်းနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေကိုယူကရိန်းနိုင်ငံကိုယ်တိုင်ပါဝင်ပတ်သက်မှုမရှိဘဲချမှတ်မှာမဟုတ်တဲ့အကြောင်းသမ္မတဗိုက်ဒင်ကရှင်းရှင်းလင်းလင်းပြောကြားခဲ့တယ်လို့လည်းယူကရိန်းသမ္မတရုံးကကြာစာပြင်းတွေတွေ့ဆုံမှုပြီးမှပြောဆိုထားတာပါ။သမ္မတဗိုက်ဒင်ကကြာစာပြင်းတွေကယူကရိန်းနိုင်ငံအပြင်နေတို့မှာမိတ်အရှေ့ဥရောပရဲ့ကိုယ်နိုင်ငံကခေါင်းဆောင်နေတယ်လဲတယ်လီဖုန်းကနေဆွေးနွေးခဲ့တာဖြစ်ပါတယ်။အီရန်နိုင်ငံအတွင်းမှာရှိတဲ့ Islamic State IS အကြမ်းဖက်အဖွဲ့တွေကိုဥဆောင်တိုက်ခိုက်ဖို့တာဝန်ကိုအမေရိကန်နဲ့မဟာမိတ်တွေထံကနေအီရတ်တပ်ဖွဲ့တွေကလွှဲပြောင်းယူလိုက်ပြီဖြစ်တယ်လို့ကြာတာပတင်းနေ့မှာအီရတ်တာဝန်ရှိသူတွေကပြောဆိုပါရတယ်။မဟာမိတ်တပ်ဖွဲ့တွေဟာလိုအပ်တဲ့ကူညီထောက်ပံ့မှုတွေနဲ့အကြံဉာဏ်ပေးတဲ့အဆင့်မှာဆက်လက်ရှိမှာဖြစ်တယ်လို့ပြောရေးဆိုခွင့်ရှိသူအီရတ်လုံခြုံရေးတပ်ဖွဲ့ရဲ့အကြီးအကဲဗိုလ်ချုပ်ဆက်မန်ကပြောဆိုပါရတယ်။အီရတ်တပ်ဖွဲ့တွေက IS တွေကိုနှိမ်နှင်းတိုက်ခိုက်နိုင်တဲ့အရေးချင်းရှိတယ်ဆိုတာပြသနိုင်ခဲ့ပြီးတာဝန်လဲပြောင်းယူဖို့အချိန်ဟာလည်းတင့်တော်တယ်လို့အမေရိကန်မဟာမိတ်တပ်တွေနဲ့ပူးတွဲစစ်ဆင်ရေးတပ်မှုဒုတိယဗိုလ်ချုပ်ကြီးအဗ်ဒူရဲ့အမီအရှာမာရီကလည်းပြောဆိုကြေညာချက်တစ်စောင်ထုတ်ပြန်ပြောဆိုပါရတယ်။အခုလိုအီရတ်မှာအမေရိကန်တပ်တွေရဲ့စစ်ဆင်ရေးတွေရပ်ဆိုင်းဖို့အစီအစဉ်ကိုအီရတ်ဝန်ကြီးချုပ်မူဆာဖာအယ်ခါမီနဲ့အမေရိကန်သမ္မတဂျိုးဘိုက်ဒင်တို့ပြီးခဲ့တဲ့ဇူလိုင်လသမ္မတအင်ဘူတော်မှာဆွေးနွေးခဲ့အပြီးနောက်မှာကြေညာခဲ့တာဖြစ်ပါတယ်။အခုနောက်ဆုံးအီရတ်မှာအမေရိကန်စစ်သား2500ယောက်လောက်သာရှိတော့တယ်လို့အမေရိကန်ပင်တဂွန်စစ်နာဏချုပ်ရဲ့ပြောရေးဆိုခွင့်ရှိသူဂျွန်ကာဘီကတောက်ကြကြာသာပတင်းလေးမှာပြောဆိုခဲ့ပါတယ်။အန်ဒါမနက်ဖြန်မြန်မာဘာသာအစီအစဉ်တွေကိုမနက်6နာရီကနေ9နာရီထိလိုင်းထိုမီတာ32 kHz 633နဲ့9383ညလိုင်းထိုမီတာ49 kHz 6153ညပထမနာရီဝက်မှာလိုင်းနက်မီတာ190 kHz 1505တို့ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။ VOA American အန်ဒါမြန်မာဘာသာအစီအစဉ်ရဲ့တောက်ချန်နေမနက်ခင်းသတင်းတွေကိုနားဆင်နေရတာဖြစ်ပါတယ်။အိုမီကရွန်ကိုဗစ်ပိုးသစ်ကြောင့်ကူးစက်မှုတွေသိရသာတိုးလာနေပေမဲ့ယောဂပိုးသစ်ဟာကူးစက်မြန်ဒယ်တာမျိုးကလောက်ပြင်းထန်မှုရှိချင်မှရှိနိုင်တဲ့အကြောင်းကမ္ဘာ့ကျန်းမာရေးဖွဲ့ WHO ရဲ့အာဖရိကဆိုင်ရာတာဝန်ရှိသူတွေကပြောဆိုလိုက်ကြပါတယ်။ The variant has now reached around 60 countries worldwide. 10 of which ယောဂပိုးသစ်ဟာကူးကကမ္ဘာတစ်လောကနိုင်ငံ60လောက်မှာတွေ့ရှိထားပြီးဒီထဲက10နိုင်ငံဟာအာဖရိကတိုင်းမှာပါ။ကမ္ဘာတစ်လောကအိုမီကရွန်ပိုးသစ်ကူးစက်သူ1000လောက်ရှိတဲ့ထဲမှာ46ရာခိုင်နှုန်းကတော့အာဖရိကတိုက်မှာပါလို့ WHO ရဲ့ကာကွယ်ဆေးထိုးနှံရေးနဲ့ထုတ်လုပ်မှုဆိုင်ရာအကြီးအကဲဒေါက်တာရစ်ချတ်မီဟီကိုကကြာသပတင်းနေ့အွန်လိုင်းသတင်းစာရှင်းလင်းပွဲမှာပြောဆိုထားတာပါ။အာဖရိကမှာပြီးခဲ့တဲ့သတင်းပတ်အတွင်းကိုဗစ်ကူးစက်မှု93ရာခိုင်နှုန်းတိုးလာရမှာဒီမတိုင်ခင်တစ်ပတ်က95000ရှိခဲ့ရကနေ38000ထိရှိတဲ့အကြောင်းလဲ WHO ကပြောပါတယ်။ပြီးခဲ့တဲ့သတင်းပတ်ထဲကူးစက်မှုတွေရဲ့86ရာခိုင်နှုန်းဟာအာဖရိကတိုက်တောင်ပိုင်းနိုင်ငံတွေဖြစ်ကြပြီးတောင်အာဖရိကနိုင်ငံကအများဆုံးအဖြစ်225ရာခိုင်နှုန်းနဲ့အာဖရိကတိုက်တစ်ခုလုံးကတော့ကူးစက်မှု140ရာခိုင်နှုန်းရှိခဲ့တာပါ။ဒါပေမဲ့လည်းအာဖရိကတိုက်မှာဆေးရုံတင်ကူးသွားရတဲ့အရေးတွေဟာအရင်တစ်ပတ်လောက်ကသာရှိခဲ့ပြီးအထူးကျန်းမာဆောင် ICU ကိုရောက်တဲ့သူအရေးအတွက်ကတော့6.3ရာခိုင်နှုန်းသာရှိရကြောင်းပြီးခဲ့တဲ့ဇူလိုင်လတဲ့ဒေတာမျိုးကကြောင့်ကူးစက်မှုတွေမြင့်တက်ခဲ့တာနဲ့နှမ်းရှင်မဲ့ဆိုရင်တိတိသာနှဲပါတဲ့အကြောင်းလဲတွေးချူတာဝန်ရှိသူတွေကပြောပါတယ်။ကျေကျေပြည့်ပြည့်မဟုတ်သေးတဲ့ကနဦးလေးလာစမ်းစစ်ချက်တချို့အရအိုမီခရွန်ပိုးစက်ဟာယောဂပြင်းထန်ခြင်းမှာပြင်းထန်လိမ့်မယ်လို့လည်းပြောဆိုကြပါတယ်။ပါကစ္စတန်နိုင်ငံမှာအိုမီခရွန်လို့ယူဆရတဲ့ကိုဗစ်ယောဂကူးစက်ခံရသူတူတွေးရှိရပြီးပါကစ္စတန်ရဲ့အကြီးဆုံးမြို့ဖြစ်တဲ့ဆင်းပြည်နယ်ကရာချီမြို့မှာနေထိုင်သူအသက်58နှစ်အရွယ်အမျိုးသမီးတူဦးဖြစ်ကြောင်းကြာသာပတင်းနေ့ကပါကစ္စတန်တာဝန်ရှိသူတွေကပြောဆိုပါရယ်ယောဂကူးစက်ခံထားရသူလူနာကိုကြာသာပတင်းနေ့မတိုင်ခင်တရက်ကတည်းကဆေးရုံကဆင်းခွင့်ပြုခဲ့ပြီးအိမ်မှာတီးသန့်ခွဲထားတယ်လို့ဒေသခံသတင်းမီဒီယာတခုကဖော်ပြပါရယ်သူဟာခီးသွားခဲ့တဲ့ဆိုတဲ့အထောက်အထားမှတ်တမ်းတွေမတွေ့ရှိရဘဲသူနဲ့ထိတွေ့ခဲ့သူတွေစီးရင်ကိုတော့စုံစမ်းစစ်ဆေးနေတော့မယ်လို့ဆိုပါရယ်သူထံကနေယောဂပိုးနမူနာစစ်ဆေးယောဂပိုးနမူနာယူပြီးစစ်ဆေးနေပေမဲ့အိုမီကရွန်ဟုတ်မဟုတ်အပြစ်သားမဆုံးဖြတ်ရသေးပါဘူးဒါပေမဲ့ဒီပိုးရဲ့အနေအထားကတော့အိုမီကရွန်နဲ့အလားတူတယ်လို့ယူဆရတယ်လို့ဆင်းပြင်းတဲ့ကျန်းမာရေးဝန်ကြီးကထုတ်ပြန်ချက်ထဲမှာပြောဆိုထားပါတယ်ပြည်သူတွေအနေနဲ့ကြောက်ရွံ့ထိတ်လန့်မှုမလိုပဲကာကွယ်ဆေးကိုသာပြည့်ပြည့်ဝဝထိုးထားဖို့လိုပါတယ်လို့လည်းပြည်내ကျန်းမာရေးဝန်ကြီးကပြောဆိုပါတယ်အစ္စလမ်ဘာဘတ်မြို့တော်မှာရှိတဲ့ပြည်ထောင်စုအဆင့်အမျိုးသားကျန်းမာရေးဌာနကလည်း
ကူးစက်ခံရသူထံကနမူနာယူစစ်ဆေးနေပေမဲ့အပြည့်အစုံအတည်မပြုရသေးဘူးလို့ပြောဆိုပါတယ်။အချင်းပြေချက်စားမှုတက်ဖြစ်ရေးနိုင်ငံကနေထိမ့်မှက်ဖြစ်အာရီလိုက်စားမှုတွေနဲ့ဆက်နွယ်ပြီးကမ္ဘာတစ်လောကအစိုးရတာဝန်ရှိသူတွေနဲ့ကုမ္ပဏီတချို့ကိုအမေရိကန်ကပိတ်ဆို့တံခတ်ရေးယူလိုက်ပါတယ်။အမေရိကတိုက်အလဲပိုင်းအာဖရိကနဲ့ဥရောပကနေလူပုဂ္ဂိုလ်တွေနဲ့လုပ်ငန်း15ခုကိုအရေးယူမဲ့အစီအစဉ်ကိုတော့သမ္မတဂျိုးဘိုင်နဲ့ကမ္ဘာကထလို့ကျင်းပနေတဲ့ဒီမိုကရေစီထိပ်သီးဆွေးနွေးပွဲစတင်လိုက်တဲ့ကြာသပတေးနေ့မှာကြေညာလိုက်တာပါ။အချင်းပြည့်ချက်ဆမှုတွေကြောင့်ပြည်သူတွေအတွက်သုံးဆွဲမဲ့အရေးအမြစ်တွေဆုံးရှုံးရတယ်လို့အများပြည်သူရဲ့ယုံကြည်မှုဖြစ်ပြစေပြီးဒီမိုကရေစီအတွက်တိုက်ပွဲဝင်နေသူတွေရဲ့တိုးတက်မှုတွေပေါ်မှာလည်းချင်းချောက်နေပါတယ်လို့အမေရိကန်ဗန်နာရေးဝန်ကြီးဂျန်နက်ယယ်လင်ကလည်းကြေညာချက်ထုတ်ပြန်ပြောဆိုထားပါတယ်။Republican ခေါင်းဆောင်ဟောင်တူလည်းဖြစ်စီးနှိတ်လွှတ်တော်အမတ်ဟောင်တူလည်းဖြစ်တဲ့ Bob Dole ကိုနောက်ဆုံးကာတော်ပြုနိုင်ဖို့အတွက်သူ့ရဲ့ရုပ်အလောင်းကိုမြို့တော် Washington DC မှာရှိတဲ့ American လွှတ်တော်အစာဦးခန်းမမှာကြာတာပရိနေကဂုဏ်ပြုထားပါတယ်။ Kansas PNA ရဲ့စီးနှိတ်အမတ်လည်းဖြစ်ဆယ်စုနှစ်ပေါင်းများစွာတာဝန်ယူထမ်းဆောင်ခဲ့တဲ့ Bob Dole ဟာပြီးခဲ့တဲ့တနင်္ဂနွေနေ့ကအသက်68နှစ်အရွယ်မှာအဆုတ်ကင်ဆာနဲ့ကွယ်လွန်အနိမ့်ဆရောက်ခဲ့တာဖြစ်ပါတယ်။သူ့ရဲ့ရုပ်အလောင်းကိုတောက်ကြနေသည့်ထားရှိမှာဖြစ်ပြီးသူဟာအခုလိုဂုံပြုခံရတဲ့33ဦးမြောက်ပုဂ္ဂိုလ်ဖြစ်ပါတယ်။ဒီနေရာဟာ Robert Joseph Doe ရဲ့နေရာပါလွတ်လပ်မှုလုံနိုင်စွမ်းရှိမှုဒီဘိမှန်ဟာသူ့ရဲ့နေရာပါလို့သမ္မတ Biden ကပြောဆိုခဲ့ပါတယ်ခင်ဗျာ။တောက်ကြနေမနေ့ကင်းထိတ်တန်းရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လွင်ဦးနဲ့ကိုဇော်မိုးကျော်တို့ကပြောပြပေးကြတာပါ။ကဲအခုတော့သတင်းလွှာတွေနဲ့သတင်းပေးပွဲချက်တွေကိုဇက်တိုက်ထုတ်လွှင့်ပေးပါမယ်။ငွေဇက်ကူရိုက်နှိပ်တဲ့ဇက်ကူတွေပြည်တွင်းကိုရောက်ရှိနေပြီးမကြာခင်မှာငွေဇက်ကူအစ်စ်တွေရိုက်နှိပ်တော့မယ်ဆိုတဲ့သတင်းတွေဟာမှန်မှန်ပါဘူးလို့ဘိုးဘန်ကပြောကြားလိုက်ပါတယ်။အွန်လိုင်းပေါ်မှာပြန့်နေတဲ့သတင်းတွေကကောလာဟလတွေဖြစ်တယ်လို့ဘိုးဘန်တာဝန်ရှိသူက VOA ကိုပြောပါတယ်။ရန်ကုန်ကပေးပို့တဲ့သတင်းကိုကိုရဲမောင်ကပြောပြပေးပါလိမ့်မယ်။ပြည်ရင်းကလေစိတ်တစ်ခုကိုငွေစက်ကူရိုက်နှိပ်တဲ့စက်ကူကုန်ရံတွေရောင်းနေပြီဆိုတဲ့စာတွေ Facebook လူမှုကွန်ရက်မှာပြန့်နေပြီးငွေစက်ကူအစ်စ်တွေထွက်လာတော့မယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။ဗဟိုဘဏ်ကတော့ဒါဟာမဟုတ်မှန်ဘူးလို့တုံ့ပြန်ပါတယ်။ဗဟိုဘဏ်အနေနဲ့လက်ရှိမှာတပေါင်းတန်ထက်ကြီးတဲ့ငွေစက်ကူထုတ်ဖို့မရှိတယ်လို့ငွေစက်ကူအစ်စ်တွေလည်းထွက်လာဖို့မရှိဘူးလို့မြန်မာနိုင်ငံဗဟိုဘဏ်ငွေကြေးစီမံခန့်ခွဲမှုဌာနရဲ့ညွှန်ကြားမှုချုပ်ဦးဝင်းမြင့်က VOA ကိုအခုလိုပြောပါတယ်။အာတုတ်ပြောင်းနေပတ်သက်ပြီးတော့လည်းစက်မချက်ဒီစီတိုင်းနဲ့ဆောင်တာရှိပါတယ်။ဒီဟာကြီးကကျောင်းဟာကြီးကတော့သုံးဆောင်နေပိုက်တာတွေပေါ်နေတဲ့ကိစ္စတွေပါဗျာ။လက်ရှိကျောင်းဟာကြီးကကျွန်တော်တို့ကထုတ်နေတာဖြစ်ပါတယ်နော်။အဲ့တော့ဟိုပစ္စံကကျွန်တော်တို့ကတာမိုးပြုထားတဲ့ပြည်ပြည်ဟိုကုန်စားအစ်စ်တွေပဲပြုထုတ်မယ်ဆိုလို့ရှိရင်ကျွန်တော်ကချိုးကြည့်ပြီးပြင်ကြပါလေဗျာကျွန်တော်တို့ကငွေစက်ကူရိုင်းနေမဲ့စက်ကူကြံတွေမြန်မာနိုင်ငံကိုရောက်လာတယ်ဆိုပြီးဆောက်ရွက်စာတမ်းအထောက်အထားတွေအွန်လိုင်းပေါ်မှာထွက်ပေါ်လာခဲ့တာပါ။ဒါဟာလည်းမဟုတ်မှန်ဘူးလို့ငွေကြေးစီမံခန့်ခွဲမှုဌာနရဲ့ညွှန်ကြားမှုချုပ်ကညင်းဆိုပါတယ်။ငွေစက်ကူတစ်တည်းထွက်လာမယ်ဆိုတဲ့သတင်းတွေထွက်လာခဲ့ပြီးနောက်ရွှေဈေးတစ်ကျပ်သားကို4000ကျပ်လောက်ရုတ်တရက်တက်သွားပါတယ်။ဒီဇင်ဘာလ8ရက်ညနေပိုင်းကတစ်ကျပ်သားကို18,800ကျော်နဲ့ဈေးပိတ်ခဲ့တဲ့ပြည်တွင်းအခောက်ရွှေဈေးနှုန်းဟာ9ရက်နေ့မှာတော့18,200နီးပါးဖြစ်သွားတဲ့အတွက်တစ်ရက်အတွင်းမှာကျပ်4000လောက်တက်သွားတာဖြစ်ပါတယ်။သတင်းတစ်ပတ်လောက်ညင်ပြီးမှရွှေဈေးပြန်တက်လာတဲ့ကိစ္စကငွေစက်ကူတစ်ထွက်မယ်ဆိုတဲ့သတင်းကြောင့်လို့မထင်ညာရွှေဈေးကွက်အကြံပေးတစ်ယောက်ဖြစ်တဲ့ဒေါ်မိုးမိုးကပြောပါတယ်။ကမ္ဘာရှိလဲတက်မှာပဲကမ္ဘာရှိကအခုတော့နည်းနည်းတော့အောက်ကိုတော့နည်းကျနေရပါတော့နောက်ကျအောက်ဖြစ်တယ်ဒီခုံ90အဲ့ဒီငွေကြေးပေါ်တော့အောက်ကျနေရပါတော့ဒါနဲ့တက်ဖို့ရာခိုင်တော့ပိုပြောများတယ်ဒီဇင်ဘာလ3ရက်နေ့ကရွှေဈေးတစ်ကျပ်သားကို18,800နဲ့18,600ကျားရှိနေပြီးအခုတစ်ပတ်အတွင်းမှာပထမဦးဆုံးအကြိမ်ပြန်တက်လာတာပါဒီရက်ပိုင်းထဲမှာအကယ်ဒမီအခောက်ရွှေတစ်ကျပ်သားကို17,000ခွဲလောက်ကိုရောက်လာပြီဆိုရင်တော့ဆက်တက်မဲ့အလားအလာရှိတယ်လို့ရွှေလုပ်ငန်းရှင်အချို့ကတုံ့တက်နေပါတယ်အမေရိကန်ဒေါ်လာကတော့ပုဂ္ဂလိကဘဏ်တွေမှာဒေါ်လာကို1,888ကျပ်နဲ့ဈေးဖြတ်ထားပါတယ်ဗဟိုဘဏ်ရဲ့ရည်ညွှန်းငွေလဲတန်ဖိုးကတော့ဒေါ်လာကို1,980ကျပ်ပါဗဟိုဘဏ်ကအမေရိကန်ဒေါ်လာ73နှုန်းကိုထုတ်ရောင်းမယ်လို့ကြေညာထားတဲ့အတွက်ဒီဇင်ဘာလထဲမှာဒုတိယအကြိမ်ထုတ်ရောင်းတာဖြစ်ပါတယ်ခင်ဗျာငွေစက်ကူအစ်စ်တွေရိုက်ထုတ်တော့မယ်တရင်မမှန်ဘူးလို့ဗဟိုဘဏ်ကညှင်းလိုက်တဲ့အကြောင်းကိုရဲမွန်ပြောပြပေးတာပါ VOA အမေရိကန်အတံကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ကဲအခုတခါတရင်ကောက်နှုတ်ချက်တပုတ်ကိုထုတ်လွှင့်ပေးခြင်းပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကိုအနာဂတ်မြန်မာနိုင်ငံရေးတဲကနေဖယ်ရှားဖို့မြန်မာစစ်တပ်မှရည်ရွယ်ချက်ရှိနေပြီးအဲ့ဒီအတွက်လဲလှုံ့ဆော်နိုင်စွမ်းရှိနေတယ်လို့အရှေ့တောင်အရှေ့ဆိုင်ရာဩစတြေးလျသုတေသီတဦးကပြောကြားလိုက်ပါတယ်စစ်ကောင်စီကဒေါအောင်ဆန်းစုကြည်ကိုဒီဇင်ဘာလ6ရက်နေ့က
ထောင်ဒဏ်ချမှတ်လိုက်တဲ့အပေါ်ဩစတြေးလျအခြေစိုက်လိုဝီအင်စတီကျူရဲ့အရှိတောင်အာရှအစီအစဉ်ညွှန်ကြားရေးမှူးဘန်ဘလန်ကိုရိုက်တာသတင်းဌာနကဆက်သွယ်မေးမြန်းထားတာမိုင်းအင်ဂျင်နိုင်ကကောက်နှုတ်တင်ပြထားတာနားဆင်နိုင်ကြပါတယ်ခင်ဗျာဒီမိုကရေစီနည်းချရွေးကောက်တင်မြောက်ခံထားရတဲ့ဒေါက်ဆန်းစုကြည်ကိုလာမယ့်ဆယ်စုနှစ်တွေအတွင်းနိုင်ငံရေးအာဏာကနေဘယ်လိုနည်းနဲ့မဆိုဖယ်ရှားဖို့မြန်မာစစ်တပ်မှာစွမ်းဆောင်နိုင်စွမ်းရှိနေကြောင်းအရှိတောင်အာရှနိုင်ငံရေးအထူးပြုလေ့လာနေသူတဦးကရိုက်တာသတင်းဌာနကိုဗုဒ္ဓဖူးနေ့ကပြောကြားခဲ့ပါတယ်ဒေါက်ဆန်းစုကြည်ရဲ့ကံကြမ္မာဟာမြန်မာစစ်တပ်ရဲ့လက်ထဲမှာလုံလုံလျားလျားမှုတည်နေတယ်လို့မြင်ကြောင်းဩစတြေးလျအခြေစိုက်Louis Institute ရဲ့အရှိတောင်အာရှအစီအစဉ်ညွှန်ကြားမှု Ben Bland ကဆိုပါတယ် All we know for certain is that her fate lies entirely ပြည်ကြတဲ့ခုကတော့ဒေါန်ဆန်းစုကြည်ရဲ့ကံကြမ္မာဟာတမတော်ရဲ့လက်ထဲမှာလုံးဝနှိပါးကြာရောက်နေတာဖြစ်ပါတယ်အခုဆိုရင်မြန်မာနိုင်ငံမှာတရားဥပဒေစိုးမိုးမှုမရှိသလိုဒေါန်ဆန်းစုကြည်အပေါ်ဆွဲချက်တွေပြစ်မှုတွေသူကြားခံရနိုင်တဲ့ပြစ်ဒဏ်တွေစတာတွေဟာဥပဒေမဲ့လောရက်တွေပဲဖြစ်ပါတယ်အသက်86နှစ်အရွယ်ဒေါအောင်ဆန်းစုကြည်ကိုစူပူအောင်လှုံ့ဆော်မှု COVID-19 စီးမျဉ်းစည်းကမ်းတွေကိုဖောက်ပြန်မှုစတာတွေနဲ့ဒီဇင်ဘာလ6ရက်တနင်္လာနေ့ကထောင်ဒဏ်4နှစ်ပြစ်ဒဏ်ချမှတ်ခဲ့ပါတယ်။ဒါပေမဲ့နေရာအတိအကျမသိရတဲ့လက်ရှိထိန်းသိမ်းထားတဲ့နေရာမှာပဲဒေါအောင်ဆန်းစုကြည်ကို4နှစ်ကနေ2နှစ်ပဲဆက်လက်ထိန်းသိမ်းထားမှာဖြစ်တယ်လို့ပြစ်ဒဏ်ကိုရှော့ပေါက်ပေးခဲ့ကြောင်းစစ်ကောင်စီဘက်ကထုတ်ပြန်ကြေညာခဲ့ပါတယ်။ဒါဟာဒေါန်ဆန်းစုကြည်ပေါ်ဆွဲထားတဲ့အမှုပေါင်းတရာစင်နီးပါးမှာပထမဆုံးစီရင်ချက်ချမှတ်ခဲ့တာဖြစ်ပြီးဒီပြစ်ဒဏ်တွေအားလုံးပေါင်းမယ်ဆိုရင်ဒေါန်ဆန်းစုကြည်အနေနဲ့အမြင့်ဆုံးထောင်ဒဏ်နှစ်ပေါင်း100ကျော်လောက်ချခံရပွဲရှိနေတာပါဒေါန်ဆန်းစုကြည်ကတော့ဆွဲချက်အားလုံးကိုညှင်းဆို့ထားပါတယ်ဒီလောက်ရက်တွေကိုကြည့်မယ်ဆိုရင်စစ်တပ်အနေနဲ့ဒေါန်ဆန်းစုကြည်ကိုနိုင်ငံရေးလောကတွေကဖယ်ရှားမယ်ဆိုရင်သူတို့မှာစွမ်းဆောင်နိုင်စွမ်းရှိနေတယ်လို့မြင်ကြောင်းဘလန့်ကပြောပါတယ်So if they want to remove her ဒါကြောင့်စစ်တပ်အနေနဲ့နိုင်ငံရေးအခင်းအကျင်းကနေဒေါအောင်ဆန်းစုကြည်နဲ့သူ့ပါတီကိုအနာဂတ်ဒါမှမဟုတ်ဆယ်စုနှစ်တွေကြာတဲ့အထိဖယ်ရှားချင်တယ်ဆိုရင်အခုချိန်မှာသူတို့အတွက်စွမ်းဆောင်နိုင်ခြင်းရှိနေတယ်လို့ကျွန်တော်မြင်ပါတယ်။လက်ရှိမှာလည်းနိုင်ငံရေးအခင်းအကျင်းကနေဒေါအောင်ဆန်းစုကြည်ကိုလုံးဝဖယ်ရှားဖို့သူတို့မှရည်ရွယ်ထားပုံရပါတယ်။တနင်္လာနေ့ကဒေါအောင်ဆန်းစုကြည်အပေါ်စင်ချက်ချမှတ်မှုကိုတကဘာလုံးကဝိုင်းဝန်းရှုံချခဲ့ပါတယ်။ဒါပေမဲ့လို့မြန်မာရဲ့အိမ်နီးချင်းအာဆီယံဖွဲ့ဝင်နိုင်ငံတွေကြားမှာတုံ့ပြန်မှုတွေကတော့မတူညီကြပါဘူး။ဒါဟာထိမ့်သိမ့်ခံထားရသူတွေလွတ်ပေးရေးနဲ့ရန်လိုမှုတွေအဆုံးသတ်ရေးမြန်မာစစ်ဗိုလ်ချုပ်တွေကိုဖိအားပေးဖို့ရှေ့မှာကြုံတွေ့ရမယ့်စိန်ခေါ်မှုတွေကိုပြနေတာပါ။မြန်မာစစ်ကောင်စီကိုကင်တွယ်ဖို့ရေးအာဆီယံအဖွဲ့ဝင်တွေကြားဆက်ပြီးကွဲပြားနေမှာဖြစ်တယ်လို့အပြစ်ပေးအရေးယူဖို့အလားအလာမှာလဲအာဆီယံအဖွဲ့ဝင်နိုင်ငံအများစုကသတိထားနေကြတယ်လို့ဘလန့်ကပြောပါရယ်။ဒါ့အပြင်ဆီယနာတိမ့်မှုကိစ္စကြောင့်စီးပွားရေးကျဆင်းမှုကက်ယောဂါထိန်းချုပ်ရေးစတဲ့အခြေအနေတွေမှာလဲထိခိုက်နှိမ့်နာမှုတွေရှိနေပြီးနောက်ဆုံးမှာတော့ပြည်တွင်းအင်အားစုတွေကသာမြန်မာနိုင်ငံရဲ့အနာဂတ်ကိုအဆုံးဖြတ်ပေးမှာဖြစ်တယ်လို့သူကဆိုပါတယ် So there's so many factors ဆီယနာတိမ့်မှုကိုဖြစ်ရှင်းဖို့ကဏ္ဍများစွာရှိနေပါတယ်နောက်ဆုံးမှာတော့ပြင်ပဖိအားကလည်းအခမ်းကဏ္ဍတစ်ခုအနေနဲ့ပါဝင်မယ်လို့ကျွန်တော်မြင်ပါတယ်ဒါပေမဲ့မြန်မာရဲ့အနာဂတ်ကိုအဆုံးဖြတ်ပေးမှာကပြည်တွင်းမှာရှိတဲ့အင်အားစုတွေပဲဖြစ်ပါတယ်အခုလက်ရှိအချိန်မှာတော့တကယ်ကိုကြောက်မက်ဖွယ်ရကောင်းတဲ့နေရာဖြစ်နေပါတယ်ဖေဖော်ဝါရီလ10ရက်နေ့မှာဒေါအောင်ဆန်းစုကြည်နဲ့သူ့ဆိုရစီကစစ်တပ်ကအာဏာသိမ်းယူပြီးကတည်းကမြန်မာနိုင်ငံမှာအကြက်အတဲနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့အဆိုအရလုံခြုံရေးတပ်ဖွဲ့တွေရဲ့အကြမ်းဖက်နှိမ်နင်းမှုကြောင့်လူပေါင်း1300ကျော်တေဆုံးခဲ့ပါတယ်။နိုင်ငံတဝန်းမှာလည်းလက်နက်ကင်တော်လှန်ရေးတွေပေါ်ပေါက်လာခဲ့ပါတယ်ရှင်။မိုင်းအင်ဂျင်နယ်ရဲ့သတင်းကောက်နှုတ်ချက်ဖြစ်ပါတယ်။အခုတခါထိုင်းဘက်ကပေးပို့တဲ့သတင်းကိုပြောပြပါမယ်။ထိုင်းနိုင်ငံအယုဒ္ဓယာခရိုင်ထဲမှာတရားမဝင်မြန်မာရွှေပြောင်းအလို့သမားတွေကိုတင်ဆောင်လာတဲ့ကားမှောက်သွားတဲ့အတွက်မြန်မာနိုင်ငံသား3ဦးသေဆုံးပြီး15ဦးဒဏ်ရာရရှိခဲ့ပါတယ်။လူဝင်မှုကြီးကြပ်ရေးအရာရှိတွေကကားကိုစစ်ဆေးဖို့တားဆီးတာမောင်းပြေတဲ့အတွက်ကားမောက်ခဲ့ရတာလို့ထိုင်းရဲကဆိုပါတယ်။ဒီသတင်းအပြည့်အစုံကိုထိုင်းအခြေစိုက်သတင်းတောက်မအေးမာကအခုလိုပေးပို့ထားတာနားဆင်ပါခင်ဗျာ။မြန်မာအလို့သမား18ဦးစီးနင်းလာတဲ့ highlight ကားဟာထိုင်းနိုင်ငံစင်ပူရီခရိုင်ကနေအယုဒ္ဓယာခရိုင်ဘက်အတော်အယုဒ္ဓယာခရိုင်မဟာရတ်မြို့နယ်ထဲမှာဒီဇင်ဘာလ10ရက်နေ့ဗုဒ္ဓဘူးနေ့ကတိမ်းမောက်ခဲ့ပါတယ်။ကားမမှုအတွင်မြန်မာနိုင်ငံသား3ဦးသေဆုံးခဲ့ပြီး15ဦးဒဏ်ရာပြင်းထန်စွာရခဲ့တယ်ဆိုပြီးစင်ပူရီပြည်နယ်ရဲချုပ်ချိုင်ဝီချစ်ဆမ်ဆပ်ကထိုင်းဘာသာနဲ့အခုလိုအတည်ပြုပြောကြားသွားပါတယ်။အ
လုသမား3ဦးသေဆုံးပြီး15ဦးဒဏ်ရာရပါတယ်ကာလမကတော့ထွက်ပြေးသွားပါပြီအခုထိခိုက်သေဆုံးခဲ့တဲ့မြန်မာနိုင်ငံသားတွေဟာနိုင်ငံထဲမှာတရားဝင်အထောက်အထားရှိသူတွေလားအထောက်အထားမဲ့တွေလားဆိုတာကိုဆက်လက်စစ်ဆေးနေပါတယ်ဆိုပြီးပြောသွားတာဖြစ်ပါတယ်အလုတ်သမားတွေကိုတင်လာတဲ့ကားကိုလူမှုကြီးကြပ်ရေးအရာရှိတွေကစစ်ဆေးဖို့တားဆီးတာကိုရပ်မပေးပဲမောင်းပြေးကြရကနေအခုလိုမျိုးတိတ်မောက်ခဲ့တာလို့လည်းပြောပါတယ်။ဒဏ်ရာရသူတွေကိုနှီးစက်ရဆေးရုံတွေမှာပို့ပြီးတော့ကုသမှုပေးနေတယ်လို့လည်းရဲချုပ်ချိုင်ဝီချစ်ဆမ်ဆက်ကပြောပါတယ်။တရားရသူတွေကိုနှီးစက်ရဆေးရုံ3ခုလောက်မှာခွဲပြီးတော့ပို့ဆောင်ကုသမှုပေးနေပါတယ်သူတို့ဝင်လာတဲ့လမ်းကြောင်းနဲ့သူတို့အားလုံးမှာတက်တေကအထောက်အထားရှိမရှိဆိုတာလဲလိုက်လံစုံစမ်းနေပါတယ်ဆိုပြီးပြောသွားပါတယ်ဘန်ကောက်မြို့ကမြန်မာအလုပ်သမားတန်ရာရှိရုံထုတ်ပြန်ချက်မှာတော့ဒီဇင်ဘာလ10ရက်နေ့မနေ့9နာရီလောက်မှာထိုင်းနိုင်ငံအယုဒ္ဓယာခရိုင်မဟာရတ်မြို့နယ်အတွင်းမြန်မာလူသမား18ဦးကိုတင်ဆောင်လာတဲ့မော်တော်ယာဉ်တိတ်မောက်ခဲ့ပြီး3ဦးသေဆုံးခဲ့ကြောင်းနဲ့3ဦးပြင်းထန်စွာဒဏ်ရာရခဲ့တယ်လို့လည်းဖော်ပြထားပါတယ်။ဒဏ်ရာပြင်းထန်သူတွေထဲက2ဦးကတော့အယိုးအစစ်ထိခိုက်မှုရှိပြီး2ဦးကတော့ one bite twin သွေးစီးရုံမှုတွေဖြစ်နေတယ်လို့လည်းပြောထားပါတယ်။တခြားသူတွေကတော့ရဲစခန်းမှာရှိနေပြီးအခြေအနေကောင်းမွန်တယ်လို့လည်းပြောပါတယ်။သူတို့တွေဟာလွန်ခဲ့တဲ့နှစ်ပတ်ခန့်ကမှကရင်ပြည်နယ်မြဝတီကနေကားလမ်းရေလမ်းအပြင်တောင်တက်လမ်းလျှောက်လာကြပြီးထိုင်းနိုင်ငံတဲတရားမဝင်ဝင်လာကြသူတွေဖြစ်ကြောင်းနဲ့လူကုန်ကူးပွဲစားတွေနဲ့အတူတိုင်းနယ်ပြည်နယ်စုံကနေရောက်လာကြသူတွေဖြစ်တယ်လို့ဆိုပါရယ်ဒေသုံးသူတွေတဲကတဦးကတော့အခုချိန်ထိမိသူမိဘဖြစ်တယ်ဆိုတာကိုစုံစမ်းလို့မရသေးဘူးဆိုပြီးမြန်မာအလုံသမားတန်အရာရှိယုံကထုတ်ပြန်ထားပါရယ်တချို့သတင်းတွေမှာတော့ထွက်ပြေးသွားတဲ့ကားမောင်းသမားကိုဖမ်းမိသွားပြီဆိုပြီးမြန်မာလူသမားတန်ရာရှိယုံကတော့ဒီလူသမားတွေကိုနေရရင်ကိုပြန်ပို့နိုင်ရေးနဲ့တည်ဆုံတန်ရာရသူတွေအတွက်နှစ်နာကြီးရအောင်လှုပ်ဆောင်သွားမယ်ဆိုပြီးသတင်းထုတ်ပြန်ထားပါတယ်။ထိုင်းမြန်မာနယ်စပ်ကန်ချနာဝူရီပြည်နယ်မှာလည်းဒီဇင်ဘာလ9ရက်နေ့ကမြန်မာလူသမား48ဦးကိုထိုင်းလုံခြုံရေးတပ်ဖွဲ့ဝင်တွေကဖမ်းဆီးရမိခဲ့တယ်ဆိုပြီးထိုင်းပြည်ရင်တပ်မတော်ကသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့9ရက်အတွင်းပရာချုတ်ခီရီကန်ပြည်နယ်ထဲမှာလည်းမြန်မာနိုင်ငံသား400လောက်ဖမ်းမိခဲ့ပါတယ်။ပြီးခဲ့တဲ့17လအတွင်းထိုင်းနိုင်ငံတဲကိုတရားမဝင်ဝင်လာတဲ့အထောက်ထားမဲ့4000ကျော်လောက်ကိုထိုင်းဆိုရကဖမ်းမိခဲ့ပြီးအများစုကမြန်မာနိုင်ငံသားတွေဖြစ်ကြပါတယ်။ထိုင်းနိုင်ငံမှာတရားဝင်နေထိုင်ခွင့်အထောက်ထားလက်မှတ်တွေလုပ်ပေးတဲ့ကာလဖြစ်တဲ့အောက်တိုဘာလနဲ့နိုဝင်ဘာလတွေတုန်းကလည်းမြန်မာနိုင်ငံဘက်ကတရားမဝင်ဝင်လာသူယာနဲ့ချီကိုထိုင်းလုံခြုံရေးတွေကဖမ်းဆီးခဲ့ပါတယ်ရှင်။မအေးမထိုင်းနယ်စပ်ကနေသတင်းပေးပို့ထားတာပါအခုတခါမှာတော့နိုင်ငံတကာသတင်းတပုတ်ကိုထုတ်လွှင့်ပေးပါမယ်2021ခုနှစ်အတွင်းအာကာသနဲ့ဆိုင်တဲ့ထူးခြားတဲ့သတင်းတစ်ခုကတော့တာမန်လူတွေအာကာသထဲကိုခီးထွက်ကြတဲ့ဖြစ်ရပ်ပါအင်္ဂလိပ်လူမျိုးဘီလီယံနာတထေကြီး Richard Branson နဲ့အွန်လိုင်းကနေပစ္စည်းရောင်းတဲ့ Amazon ကုမ္ပဏီတည်ထောင်သူဘီလီယံနာတထေကြီး Jeff Bezos တို့ကသူတို့ပိုင်အာဂါသယင်တွေနဲ့ပထမဆုံးအာဂါသတဲကိုခရီးထွက်လမ်းသစ်ဖောက်ပေးခဲ့ကြတာဖြစ်ပါတယ်။ AP သတင်းကိုအခြေခံပြီးနန်းလောင်ကတင်ပြပေးထားတာနားဆင်ကြပါခင်ဗျာ။တဲထိတ်ရင်ဘိုးစွန်စားရတာမျိုးတွေလှုပ်လေလှုပ်ထားရှိတဲ့ Virgin Airline တထဲ Richard Branson ကတော့သူကိုယ်ပိုင်အာဂါသယင်နဲ့အာဂါသထဲကိုပထမဆုံးရောက်ခဲ့သူအဖြစ်စံချိန်တင်ခဲ့ပါတယ်။စွန်စားမှုပေါင်းစုံလှုပ်ခဲ့ပူတဲ့ Branson ကအာကာသတဲခီးသွားခဲ့တာဟာသူ့ဘဝတစ်လျှောက်လုံးလှုပ်ခဲ့သမျှစွန့်စားမှုအမျိုးမျိုးတွေကအကြီးကျယ်ဆုံးစွန့်စားမှုတစ်ခုလည်းဖြစ်ပါတယ်လို့ပြောပါတယ်။အာကာသရဲ့အမှုတန်း၅ဦးနဲ့အတူ Virgin Galactic အာကာသခီးသွားလုပ်ငန်းကုမ္ပဏီပိုင်ရင်နဲ့ New Mexico တဲကန်နရအထက်မြေပြင်ကနေ53မိုင်အမြင့်ထိရောက်အောင်ပြန်သက်သွားခဲ့တာဖြစ်ပါတယ်။ကမ္ဘာအစွမ်းငင်အားမရှိတဲ့နေရာမှာလေတဲ့3-4မိနစ်လောက်လွင့်မြောနေခဲ့ပြီးမှကမ္ဘာမြေစီပြန်ပြီးတော့ဆင်းသက်ခဲ့တာဖြစ်ပါတယ်။အာကာသခီးကိုသူ့ထက်ငါအရင်ဦးအောင်ရောက်ရေးကမ္ဘာဘီလျံနာတထေကြီးတွေပြန်ဆိုင်နေကြတယ်လို့သုံးသပ်တာတွေလည်းရှိနေအပေါ် Mr. Branson ကအခုလိုတုံ့ပြန်ထားပါတယ် I don't know how I've said this so many times it really wasn't a race you know but we're just delighted that everything went so fantastic အာကာသရဲ့တော်မူဘီလျံနာတထေကြီး Jeff Bezos နဲ့အပြိုင်လုပ်နေကြတာဆိုပြီးပြောဆိုနေတာတွေမမှန်ပါဘူးဒါပြိုင်ပွဲမဟုတ်ဘူးဆိုတာကျွန်တော်အကြိမ်ကြိမ်ပြောခဲ့ပြီးပါပြီခီးစဉ်တစ်ခုလုံးအစဉ်ပြေချုံးမှုသွားတာကိုပဲဝမ်းသာအားရဖြစ်ရပါတယ်။ Jeff Bezos ရဲ့ခီးစဉ်ရောသူနဲ့အတူလိုက်ပါသွားမယ့်လူအားလုံးအဆအဆအယားအယားအစဉ်ပြေပါစေအကောင်းဆုံးဖြစ်ပါစေလို့ဆုတောင်းပေးပါတယ်။ Richard Branson ခီးစဉ်အပြီးတစ်ပတ်အတွင်းမှာပဲ Amazon ကုမ္ပဏီထူထောင်သူ Jeff Bezos ကလည်း2023ခုနှစ်ဇူလိုင်လထဲမှာအာကာသထဲခီးထွက်ခဲ့ပါတယ်။ Jeff Bezos ရဲ့ညီဖြစ်သူ Mark
အမျိုးသမီးဖြစ်နေတဲ့အတွက်ဆိုပြီးတော့အာကာသထဲသွားခွင့်မရခဲ့တဲ့အမေရိကန်အာကာသစူဇန်လေလာရေးအေဂျင်စီ NASA ရဲ့အာကာသယင်မူဟောင်းအသက်82နှစ်အရွယ်ဝေါ်လီဖန့်ခ်နဲ့လက်မှတ်ဝဲပြီးလိုက်ပါလာတဲ့အသက်18နှစ်အရွယ်အိုလီဗာဒီမနိုလည်းဒီခီးစင်မှာလိုက်ပါသွားခဲ့ကြတာပါခီးစဉ်ခုံတနေရစာအတွဲလက်မှတ်ကိုလေလံတင်ရောင်းချခဲ့တာဖြစ်ပြီးဒေါ်လာ28တန်းနဲ့ရောင်းချခဲ့တာဖြစ်ပေမဲ့မူလလေလံဝယ်ယူသူမလိုက်နိုင်တော့လို့အသက်18နှစ်အရွယ်အိုလီဗာဒီမန်ကတီခင်းစီမှာပါသွားတာပါသူကတော့ဘယ်စင်းနဲ့လက်မှတ်ရောင်းခဲ့တဲ့ဆိုတာမထုတ်ပြန်ကြပါဘူး Blue Origin Company ပိုင်း New Shepard ဒုံးမြန်နဲ့အာကာသခီးထွက်ခဲ့တဲ့ Jeff Bezos ကအခုလိုပြောပါတယ် On how it felt Oh my god My expectations were high and they were dramatic. ဘလို့ခံစားရတယ်လဲဆိုရင်တော့ဒီခီးစဉ်အတွက်ကျွန်တော်အတော့ကိုမျောလင့်ထားတာပါ။အာကာသရဲ့ရောက်ခဲ့တဲ့ခံစားချက်ကလည်းမျောလင့်ထားတာထက်ပိုပါတယ်။ Amazon လုပ်ငန်းကြီးကပိုင်းတဲ့ Blue Origin တုံးပြန်လုပ်ငန်းရဲ့အာကာသခီးသွားလုပ်ငန်းကြော်ညာတယ်မှာလဲတာဟာတသက်မှာတစ်ခါရာကြုံရမဲ့ခီးစဉ်ဖြစ်ပြီးကမ္ဘာကောက်ချောင်းနဲ့စက်ကြဝဠာကြီးရဲ့အမောင်တို့အမြင်ကွင်းကိုတွေ့ရမယ်လို့ဖော်ပြထားပါတယ်။အာကာသခီးစဉ်ကနေပြန်ရောက်လာတဲ့ဝေါ်လီဖန့်ခ်ကလည်းသူ့ရဲ့အတွေ့အကြုံကိုအခုလိုရှင်းပြပါတယ်။ I felt so charged. I was not nervous. I was just normal person going up into space and that's ဒီခီးစဉ်အတွက်ကျမအားရင်အပြင်းနဲ့စောင့်ဆိုင်းနေခဲ့တာဖြစ်ပါတယ်။စိတ်လုံရှားနေတာမျိုးလည်းမဟုတ်ပါဘူး။ပုံမှန်အတိုင်းပါပဲ။လူသားတယောက်အာကာသထဲသွားတယ်ဆိုတဲ့သာမန်အဖြစ်ပြက်မျိုးပေါ့။ကျမအနေနဲ့ကလည်းအဲ့ဒီအတိုင်းပဲခံစားချင်တာဖြစ်ပါတယ်။လေလံစနစ်နဲ့လက်မှတ်ရောင်းရငွေကိုတော့လူငယ်တွေကြားမှာသိပ္ပံနဲ့နှီးပညာတိုးတက်မြင့်တင်ပေးရေးပညာရေးဆိုင်ရာအကျိုးဆောင်တဲ့ Club for the Future ဆိုတဲ့ Blue Origin ရဲ့အဖွဲ့ကိုလူရမ်းမှုဖြစ်ပါတယ်။ခရီးသည်6ဦးထိလိုက်ပါနိုင်တဲ့အာကာသယာဉ်ထဲကိုအလိုအလျောက်မောင်းနေနိုင်တဲ့ဆက်တွေတပ်ဆင်ထားတာပါ။ခီးသည်တွေအနေနဲ့လည်းအပြင်ကိုကြည့်ဖို့ကိုပိုင်ပတင်းပေါက်ကြဲကြီးတွေတစ်ခုစီနေရာရကြပါတယ်။Star Trek သိပ္ပံဇာတ်လမ်းစီးရီးမှာ Captain James Kirk အဖြစ်တရုတ်ဆောင်ခဲ့တဲ့ကနေဒါနိုင်ငံကရုပ်ရှင်တရုတ်ဆောင် William Shatner ကလည်း Blue Origin Company ရဲ့ဒုတိယမြောက်ခီးစဉ်နဲ့အော်တိုဘာလာထဲအာကာသထဲခီးထွက်ခွင့်ရခဲ့ပါတယ်။အသက်60အရွယ်ရှိပြီဖြစ်တဲ့ William Shatner ဟာအာကာသထဲရောက်ခဲ့တဲ့အသက်အကြီးဆုံးလူတစ်ယောက်လည်းဖြစ်ပါတယ်။သူကအခုလိုပြောပါတယ် Maintain what I feel now. I don't want to lose it.အာကာသရေကအတွေ့အကြုံခံစားချက်တွေလုံးဝပျောက်မသွားစေချင်ပါဘူးဒီအတွေ့အကြုံကကျွန်တော်ဘဝတစ်ခုလုံးထက်ကြီးကျယ်ပါတယ်ဘာပတ်လက်ညောင်းနဲ့လူသားတယောက်ရောက်ခဲ့တယ်ဆိုတဲ့အဖြစ်မျိုးနဲ့ဘာမှမပတ်သက်ပါဘူးဒါလျှက်တစ်ဖက်အတွင်းဖြစ်ပျက်သွားတဲ့တေမှုရှင်မှုနဲ့ဆိုင်တဲ့ကြီးကျယ်လာတဲ့အဖြစ်ပျက်တစ်ခုလည်းဖြစ်ပါတယ်ဗြိတိန်ကဂရေကျွယ်တထေးကြီး Richard Branson ရဲ့ Virgin Galactic Company ကလည်းခရီးသည်တွေလိုက်ပါနိုင်မယ့်အာကာသယာဉ်ကိုစံသပ်နေပါတယ်ဒေါ်လာ2သိန်းကနေ2သိန်းခွဲအထိကျသင့်မဲ့ခီးစဉ်အတွက်လူပေါင်း600ကျိုးတင်စင်းတွင်ထားပြပါပြီ။ဒါအပြင်အပြည့်ပြည့်ဆိုင်ရာအာကာသစခန်းစီကိုအာကာသယာဉ်မှူးရင်းနဲ့ပစ္စည်းကိရိယာတွေကိုအခကျင်းငွေယူပြီးတော့တည်ယူပို့ဆောင်ပေးနေတဲ့အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်အခြေစိုက် SpaceX Company ထူထောင်သူ Elon Musk ကလည်းဒေါ်လာတန်းချီကုန်ကြမဲ့အနာဂတ်အာကာသခီးစဉ်တွေအတွက်ကျိုးတင်ပြင်ဆင်နေပြီဖြစ်ပါတယ်။ကျွန်မနှံလောပါ VO American တန်ရဲ့တောက်ကြနေမနေ့ကင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။ VO American တန်ရဲ့မနေ့ပိုင်းအတန်လွင့်အစီအစဉ်တွေကိုလိုင်းတိုမီတာ32နဲ့49တို့ကနေတိုက်ရိုက်ဖမ်းယူနားဆင်နိုင်ပါတယ်။ VOA ကထုတ်လွှင့်ပေးတဲ့အစီအစဉ်နဲ့ပတ်သက်လို့ဝေဖန်ခြင်းနဲ့အကြံပေးခြင်းနဲ့တေးသချင်းတောင်းဆိုလိုခြင်းနဲ့ဆိုရင် email လိပ်စာက burmese@voanews.com ကိုစာရေးနိုင်ပါတယ်ခင်ဗျာ။VOA American တန်ရဲ့ရုပ်တံထုတ်လွှင့်မှုတွေကိုနေ့စဉ်24နာရီပတ်လုံးဖမ်းယူကြည့်ရှုနိုင်ပါပြီ။လူမှုမိတ်ဆွေရုပ်တံလိုင်းကနေနေ့စဉ်24နာရီရုပ်မြင်သံကြားထုတ်လွှင့်မှုအဖြစ် VOA American တန်နဲ့ RFA လွတ်လပ်တဲ့အာရှအသံမြန်မာဘာသာအစီအစဉ်တွေကို American ပြည်အောင်စု Washington မြို့တော်ကနေအချိန်မြင့်ထုတ်လွှင့်တင်ဆက်ပေးနေတာပါ။မြန်မာနိုင်ငံရဲ့နောက်ဆုံးရသတင်းတွေအပြင်အာရှဒေသနဲ့ကမ္ဘာတစ်လွှားကအချိန်နဲ့မျှဖြစ်ထွန်းမှုသတင်းမှန်တွေအပတ်စဉ်ကဏ္ဍတွေနဲ့နိုင်ငံရေးသကဝိုင်းအစီအစဉ်တွဲဆုံမြန်မြန်ငန်းတို့ကိုကြည့်ရှုကြရပါပါလူရုမိတ်ဆွေရုပ်တံလိုင်းကိုဖမ်းယူကြည့်ရှုခြင်းနဲ့ဆိုရင် Udelchat 70B Asia Bing Juru Channel 101ဒါမှမဟုတ် Timecom 6 Juru Channel 123တို့ကနေဖမ်းယူကြည့်ရှုနိုင်ပါတယ် Juru ဖမ်းယူမှုအသေးစိတ်အချက်လက်ကို VOA မြန်မာပိုင်းအင်တာနက်စာမျက်နှာနဲ့ VOA မြန်မာ Facebook စာမျက်နှာတို့မှာဖော်ပြထားပါတယ်ရှင်မြန်မာနိုင်ငံကပြည်ထောင်စုစီတည်မှန်တွေပို့ပေးနိုင်မှုလူမှုမိတ်ဆွေအရောက်လာခဲ့ပါပြီနော် V
VOA American အသံရဲ့တောက်ကြနေမနေ့ကင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။ VOA American အသံရဲ့မနေ့ပိုင်းအသံလွှင့်အစီအစဉ်တွေကိုလိုင်းဒိုမီတာ32 kHz 9335နဲ့49မီတာတို့ကနေတိုက်ရိုက်ဖမ်းယူနားဆင်နိုင်ပါတယ်။VOA ကထုတ်လွှင့်တဲ့အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်ခြင်းနဲ့အကြံပေးခြင်းနဲ့တေးသချင်းတောင်းဆိုလိုခြင်းနဲ့ဆိုရင် email လိပ်စာက vurmesc@voanews.com လို့စာရေးသားနိုင်ပါတယ်။ကဲအခုသတင်းဒုတိယပိုင်းမှာတော့ဆက်လက်ကြည့်ရှုနားဆင်ရမှာကတော့ဦးအောင်ခင်ရဲ့မြမအရေးသုံးသက်ချက်ကိုဝင်းမင်းရဲ့ကျမ်းမာရေးကဏ္ဍဖီဘာဝိုင်းတော်သားတွေစူးစီးတင်ပြထားတဲ့တိုင်းရင်သတင်းလွှာအစီအစဉ်ပြီဖြစ်ပါတယ်ပထမဆုံးတော့ဦးအောင်ခင်ရဲ့မြမအရေးသုံးသက်ချက်ကိုထုတ်လွှင့်ပေးပါမယ်ကြားပြည်နယ်လို့သတ်မှတ်ထားတဲ့ကရင်နီဒေသကစစ်အာဏာရှင်တိုက်ဖျက်ရေးအကြောင်းကိုဦးအောင်ခင်ကရေးသားပြီးကိုညံဝင်းအောင်နဲ့အတူအခုလိုတင်ဆက်ထားပါတယ်နားဆင်ကြပါခင်ဗျာတရားပြည်နယ်လို့မြန်မာအစိုးရသတ်မှတ်တဲ့ကရင်နီပြည်နယ်မှာအင်အားအကြီးဆုံးအဖွဲ့အစည်းဟာကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP ဖြစ်ပါတယ်ပါတီရဲ့တပ်ဖွဲ့ဖြစ်တဲ့ကရင်နီတပ်မတော်ဟာတပ်သားအနည်း60ကျော်ရှိတဲ့ဝိုင်းရင်စစ်တပ်ဖြစ်ပါတယ်2010မှာဦးသိန်းစိန်အစိုးရနဲ့အပြစ်ရသဘောတူချက်လက်မှတ်ထိုးနိုင်တဲ့အတွက်စစ်ကောင်စီတက်လာခြင်းအထိကရင်နီဒေသဟာစစ်ပွဲနဲ့ကင်းဝေးခဲ့ပါတယ်ကရင်နီတပ်မတော်ဟာစစ်အာဏာသိမ်းချိန်မှာအင်အား2000ဝန်းကျင်သာရှိလိမ့်မယ်လို့ခန့်မှန်းကြပြီးမြဲအခုတော့အင်အား8000ဝန်းကျင်ရှိနေပြီလို့သိရပါတယ်စစ်ကောင်စီဖြုတ်ချရေးအတွက်ဒေသခံပြည်သူတွေဖွဲ့စည်းထားတဲ့ကရင်နီကာကွယ်ရေးတပ်မှာတိုင်းရင်းဆက်ရှိရင်းအောင်အထိရှိလာနိုင်တယ်လို့ဇော်လိုက်လာရှိရနေသူကန္တာရဝဒီတိုင်းသတင်းစာဆောင်မှာဖော်ပြပါတယ်အာဏာရှင်စန့်ကျင်ရေးစိတ်ဓာတ်ကြောင့်လည်းနဲ့ခင်ကြီးနဲ့အရသားတွေများပြားလာပါတယ်စစ်တင်နှံပေးလို့စစ်တီတွေများပြားလာပြီးမြဲကြီးကြမဲ့စစ်ဦးစီးနဲ့ဗျူဟာမိုးတွေလိုအပ်နေပါတယ်ဒါကြောင့်ကရင်နီတပ်မတော်ရဲ့စစ်ဦးစီးချုပ်ဟာကရင်နီကာကွယ်ရေးတပ်ရဲ့စစ်ဦးစီးချုပ်ဖြစ်လာရတယ်လို့ကန္တာရဝရီတိုင်းကဆိုပါတယ်ကရင်နီပြည်နယ်မှာလက်နက်ကင်တပ်ဖွဲ့6ဖွဲ့လောက်ရှိပေမဲ့အင်အား100မပြည့်တဲ့အဖွဲ့3ဖွဲ့ဟာနဝတစစ်အစိုးရခေတ်မှာလက်နက်ချအညံ့ခံသွားပါတယ်။ဒါကြောင့်အင်အားထောင်နဲ့ချီရှိတဲ့လက်နက်ကင်တပ်ဖွဲ့3ဖွဲ့သာကရင်နီပြည်နယ်မှာကြံရှိနေတာပါ။ကရင်နီအမျိုးသားတိုးတက်ရေးပါတီ KNPP ဟာအင်အားအကြီးဆုံးဖြစ်ပါတယ်။ KNPP ကခွဲထွက်သွားတဲ့ကလလတအဖွဲ့မှာအင်အား2000ဝန်းကျင်လောက်ရှိပြီး2009မှာဗမာတပ်မတော်ရဲ့လက်အောက်ခံနေကြားစောက်တပ်ဖြစ်လာပါတယ်။ကလလတဟာကရင်နီလူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ်ဦးဖြစ်ပါတယ်။ကရင်နီပြည်နယ်မှာကယား၊ကယန်၊ကယော၊ရင်းဘော၊ရင်းတလဲ၊ဂေးခို၊ဂေးပါစသဖြင့်တိုင်းသားမျိုးနွယ်တွေရှိတာကိုဖော်ပြတာဖြစ်ပုံရပါတယ်။စစ်တီအင်အား1500ဝန်းကျင်ရှိတဲ့ကယန်ပြည်သက်ပါတီကတော့တတိယအင်အားအကြီးဆုံးတပ်ဖွဲ့ဖြစ်ပါတယ်။ကရင်နီပြည်နယ်ကနေကြားဆောင်တပ်နဲ့ပြည်သူစစ်ဟာစစ်ကောင်စီကိုစန့်ကျင်တဲ့ KNPP နဲ့ KNDF ကရင်နီကာကွယ်ရေးတပ်ကိုတိုက်ခိုက်တာမျိုးမလုပ်သေးကြောင်းသိရပါတယ်ပြည်သူတွေစစ်ရှောင်နိုင်အောင်ကလလတနဲ့ကရင်ပြည်သက်ပါတီကပန်ချတဲ့အတွက်ခေတ္တအပြည့်ရထားပြီးပဲစစ်ကောင်စီတပ်နဲ့ဆက်ဆက်ဆွေးနွေးပြီးအပြည့်ရထားတာမဟုတ်တဲ့အတွက်အနည်းနဲ့အမြန်တိုက်ပွဲပြန်ဖြစ်နိုင်တယ်လို့ KNDF ဦးဆောင်ကော်မတီဝင်တဦးကကန္တာရဝရီတိုင်းကိုရှင်းပြပါတယ် KNDF ကရင်နီကာကွယ်ရေးတပ်ဟာလူလူတပ်ဖွဲ့ဖြစ်လို့အခြားလက်နက်ကင်တွေနဲ့နားလည်မှုယူထားတဲ့အခြေအနေဖြစ်ပြီးစစ်ကောင်စီကိုပူးပေါင်းတိုက်ခိုက်နိုင်တဲ့အဆင့်မရှိသေးဘူးလို့ဆိုပါတယ်ဒေသခံလက်နက်ကင်အဖွဲ့အစည်းတွေအားလုံးတညီညွတ်တဲ့ပူးပေါင်းဆောင်ရွက်နိုင်မယ်ဆိုရင်စစ်ကောင်စီကိုတိုက်တဲ့နေရာမှာထိခိုက်မှုအနည်းဆုံးနဲ့အောင်မြင်မှုအများဆုံးဖြစ်လာလိမ့်မယ်လို့ KNDF လူထုတပ်ဖွဲ့ကယုံကြည်ပါတယ်ဒီလိုမဖြစ်ခဲ့ရင်လဲ KNDF လူထုတပ်ဖွဲ့ဟာတန်တိတန်ခြားရတဲ့အတိုင်းဆက်လက်တိုက်ခိုက်နေမှာဖြစ်တယ်လို့ဆိုပါတယ်အချားလက်နဲ့ကင်တပ်ဖွဲ့တွေနဲ့ပူးပေါင်းဖို့မဖြစ်နိုင်ရင်တော့နားလည်မှုတွေရယူတာပြီးကြားနေနိုင်လိမ့်မယ်လို့လူထုတပ်ဖွဲ့ကညွှန်လင့်ထားပါတယ်အခုဆိုရင်လွိုက်ကော်မြို့တော်အပါအဝင်
မြို့အတော်များများမှာတိုက်ပွဲတွေဖြစ်တဲ့အတွက်စစ်ဆောင်သူဥယေတိုးပွားနေပါတယ်ဒီမော့ဆိုနတ်မဲခုံနဲ့မိုးပြင်းမှာမြို့ပြတ်တလို့ဖြစ်သွားလို့မြို့ကိုဆွန့်ခွာတဲ့စစ်ဆောင်သူဥယေစုစုပေါင်းဟာတသိန်းလောက်ရှိနိုင်တယ်လို့ KNDF လူထုတပ်ဖွဲ့ကခန့်မှန်းထားပါတယ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့ကြီးတွေကကွဲထွက်ပြီးတိရတပ်ဖွဲ့တည်ထောင်ထားတဲ့အုပ်စု၄တွေကိုတပ်မတော်ကစီယုံသိမ်းပွင့်ပြီးနေကြဆောင်တက်နဲ့ပြည်သူစစ်တပ်ဖွဲ့စည်းတည်ထောင်ပါလေ။နေကြဆောင်တက်ကိုတပ်မတော်ကရိတ်ခါထောက်ပံ့ပြီးပြည်သူစစ်ကိုတော့စီးပွားရှာခွင့်ပေးပါတယ်။ဒီတပ်ဖွဲ့တွေဟာမိမိတို့ဘဝရည်ရွယ်ချက်အတွက်တပ်မတော်နဲ့ဆက်ဆံကြတာမူယုံကြည်ချက်မရှိတာများပါလေ။ဒိုင်းနာအချင်းချင်းတပ်ပြတ်ကိုအောင်တပ်မတော်ကစီစဉ်ထားတဲ့လက်ကွက်တွေဖြစ်ပါတယ်။ကရင်ပြည်နယ်မှာဒီလိုတိုက်ပွဲမျိုးတွေအများဆုံးဖြစ်ပွားပါလေ။စစ်အာဏာရှင်တပ်ဖြည့်ရေးမှာအခုဆင်နွှဲနေတဲ့လူလူတော်လှန်ရေးဟာအကောင်းဆုံးအခွင့်အလမ်းဖြစ်တယ်လို့ကရင်ပြည်အမျိုးသားတိုးတက်ရေးပါတီဥက္ကဋ္ဌအေဗယ်ထရီကဆိုပါတယ်။ဒါကြောင့်ပြည်သူ့ကာကွယ်ရေးတပ်တွေနဲ့လက်တွဲပြီးကရင်ပြည်တပ်မတော်ကတိုက်ပွဲဝင်နေတာလို့ဆိုပါတယ်။ဒီတစ်ခါမှပြုတ်အောင်မတိုက်နိုင်ရင်နောက်ထပ်မတိုက်နိုင်တော့ဘူးလို့ကန္ဒါရဝရီတိုင်းစာဆောင်နဲ့တွေ့ဆုံစဉ်အောက်တိုဘာလ9ရက်နေ့ကပြောသွားပါတယ်။ဒါကြောင့်စုစုစည်းစည်းတိုက်ပွဲဝင်ကြရင်စစ်အာဏာရှင်ကြာဆုံးချိန်ကိုရောက်လိမ့်မယ်လို့ KNPP ဥက္ကဋ္ဌအေဗယ်ထရီကယုံကြည်ပါတယ်ခင်ဗျာ။ဦးအောင်ကတင်ဆက်သွားတာပါ။အခုဆက်ပြီးတော့အပတ်စဉ်ကျန်းမာရေးကဏ္ဍကိုတင်ပြပေးပါမယ်။ COVID-19 မျိုးကွဲသစ် Omicron ကိုတောင်အာဖရိကမှာစတင်တွေ့ရှိခဲ့ရတာကနေအခုတော့နိုင်ငံပေါင်း50ကျော်အထိဆက်တွေ့လာပြီးအဲ့ဒီအထက်မှာမြန်မာအိမ်နီးချင်းနိုင်ငံတချို့လည်းပါဝင်ပါတယ်။အဲ့ဒီအတွက်မြန်မာနိုင်ငံမှာကာကွယ်ရေးအတွက်ဘယ်လိုပြင်ဆင်ထားသလဲ။ဒီအကြောင်းကျန်းမာရေးဝန်ကြီးဌာနပြောခွင့်ရတဲ့ကူးစက်ရောဂါဗေဒကျွမ်းကျင်သူဒေါက်တာတန်းနိုင်ဆိုးကိုကိုဝင်းမင်းကမေးမြန်းထားတာနားဆင်ကြပါခင်ဗျာ။โอเคดร.ตั้นไหนสวัสดีครับพวกเราที่โควิด19မျိုးကွဲသစ်แอฟริกามาปอลาดาก็พวกเราที่ไอ้นี้ชื่อနိုင်ငံတွေมาပါดิสะตุ่ยลาပြီးတော့ဗောเนาะกบามาလဲปูเป็ดแหน่สุ่ยမှုတွေညလာတဲ့နေထားမှာမြန်မာပြည်သူတွေတဲ့အထက်ကပါมาခြင်းလဲဆက်အဓိကတော့ကျွန်တော်ဒီကာကွယ်ရေးနည်းလမ်းတွေလိုက်နာဖို့လဲလို့တယ်ဗောเนาะအဲ့တော့ဒီ virus နဲ့ပတ်သက်ရင်တဦးတယောက်ချင်းလုံးဝလာရှိရေဗောเนาะပြည့်ခါကြတော့ကျွန်တော်တို့ဒီ whole of society လို့ခေါ်တာပေါ့ကျွန်တော်လူမှုအသံဝဲတစ်ခုလုံးအနေနဲ့လောက်ရတာရှိတယ်။နောက်ပြည့်ခါကြရင်ဒီနိုင်ငံပေါ့နော်ဒီအာဏာပိုင်ဖွဲ့စည်းတာဝန်ရှိတဲ့လူတွေနဲ့ပေါ့နော်အပူပေါင်းဆောင်ရွက်ရတာရှိတယ်။ဒါတော့ whole တော့ government approach ပေါ့။ဒါတွေအကုန်လုံးကတော့ကျွန်တော်တို့ကအဓိကတော့ဒီတူးတယောက်ချင်းစီကစတင်ပြီးတော့ဒီပူပေါင်းဆောင်ရွက်ပြီးတော့အဆင့်ဆင့်ပေါ့နော်။ COVID-19 နဲ့ပတ်သက်တဲ့ဒီအခြေခံကာကွယ်ရေးနည်းလမ်းတွေဖြစ်တဲ့ mass testing နဲ့ဆေးခြင်းကျောင်းတွေကကောက်ကောက်ဝင်ရင်လူစုလူဝေးရှောင်ရင်လေဝင်တွေထွက်ကောင်းတဲ့နေရာမှာနေထိုင်ခြင်းပေါ့နော်အဲဒီဟာတွေအရေးကြီးတယ်နောက်ပြည့်ခါကျတော့ဒီတန်တရားလက္ခဏာရှိလာရင်လည်းဒီဆက်အကျမ်းမာရေးဌာနကသတင်းပေးပို့တာပေါ့နော်ဒီခါကျဒီကာဝယ်သေးထိုးနှံမှုကတော့ဒါမရှိမဖြစ်အရေးကြီးတယ်ပေါ့ဒါဒီအားလုံးကိုကျွန်တော်တို့ကအခြေခံပေါ့နော်တူတူတယောက်ချင်းစီကစပြီးတဲ့ခါကျတော့အားလုံးကဒါပူပေါင်းပုံဆောင်ရဖို့လိုတာပေါ့နော်ဟုတ်ကဲ့ဆရာကြီးဒီနေရာမှာတူးချင်းကာကွယ်တာကအပြင်ပေါ့နော်အားလုံးပူပေါင်းဆောင်ရဖို့လေဆရာတို့ဒီကျမ်းမာရေးဝန်ကြီးဌာနဘက်ကလောက်ဆောင်နေတာတွေရောအဓိကတော့ကျွန်တော်က awareness raising လို့လုပ်ရမှာပေါ့နော်ဒီခုနပြောတဲ့ပြည်သူ့ရေးသားမှာဒီကိစ္စနဲ့ပတ်သက်ပြီးသတိထားမိဖို့ပေါ့နော်အဓိကတော့ကာဝေးသေးခုနံမှုပေါ့နော်ဒါကိုကျွန်တော်ကဦးဆောင်ပေးရတယ်ပြီးတော့ခါကြတပွေးကာဝေးနည်းလမ်းတွေကိုလိုက်နာဖို့ရယ်ပြီးတော့ဒီတက်မှတ်ထားတဲ့ဒီ data အလိုက်ပေါ့နော် COVID-19 စီကန်းတွေကိုလိုက်နာဖို့ဒါတွေကိုကျွန်တော်တို့ကတောင်းပေးပြီးရခါကြတော့ဒါကိုဒီ risk communication ခေါ်တာပေါ့အတိပေးခြင်းတတိပေးခြင်းပေါ့နော်ဒီလုပ်ငန်းတွေကိုကျွန်တော်ဆောင်ရွက်ရတာပေါ့အဓိကတော့ကျွန်တော်တို့တိမယ်လိုက်နာမယ်ဆိုရင်ဒီအဓိကတော့ဒီ၃ချက်ပေါ့ဗျာတိကတော့ကျွန်တော်တို့ကခုနကာကွယ်ဆေးကိုမဖြစ်မနေထိုးနှံမှုเนาะရရှိတာရဲ့ကာကွယ်ဆေးကိုမဖြစ်မနေအချင်းချင်းထိုးနှံမှုဒါတော့နံပါတ်၁အရေးကြီးတယ်နံပါတ်၂ကလည်းဆေးထိုးနှံပြီးနောက်မှာခုနကိုဗစ် -19 နဲ့ပတ်သက်တဲ့အခြေခံကာကွယ်ရေးနည်းလမ်းတူးချင်းလိုက်နာမယ်စီကံနေလိုက်နာဖို့လိုတယ် data အလိုက်လည်းလိုက်နာမယ်စီကံနေလိုက်နာဖို့လိုတယ်နံပါတ်၃ကတော့ဒီကျွန်တော်တို့ဒီကျန်းမာရေးဝင်ကြီးဌာနနေပြီးတော့ဆောင်ရွက်နေရပေါ့နော်ရောဂါပါဝင်ထိန်းချုပ်ရေးလုပ်ငန်းတွေမှာအားလုံးကပေါ့နော်ပူးပေါင်းပြီးတော့ပံ့ပိုးပေးဖို့လည်းလိုတယ်ပူးပေါင်းပါဝင်ဆောင်ရွက်ပေးဖို့လည်းလိုတယ်ဒါဆက်တွယ်ပြောဆိုရအောင်ဟုတ်ကဲ့ဆရာနောက်ထပ်ရောဒီတာဝန်ရှိသူတွေဘက်ကအရင်တွေ့ကြုံနေပုံမူတည်ပြီးတော့ပြင်ဆင်ထားတာရှိသေးလားဆရာဒီပထမလိုင်းဒုတိယလိုင်းတတိယလိုင်းပေါ့နော်ကျွန်တော်တို့ကြုံပြုခဲ့တာရှိတယ်ပထမလိုင်းဆိုရင်လည်းဒီကြောင်ခီးရနေကျွန်တော်တို့စတင်လာခဲ့တယ်
ဒါပေမဲ့တိတ်မများလိုက်ဘူးပေါ့အဲဒုတိယလိုင်းမှာတော့ကျွန်တော်တို့ကနေသက်ဒေတာဝင်လာပြီပေါ့နော်အေဂျင့်နိုင်ငံငါပဲပေါ့ဒီရက်ကကျတော့တတိယလိုင်းဆိုရင်လည်းဒီလိုနေသက်ဒေတာပေါ့နော်ဒီနေရာတွေကအဓိကဝင်လာပေါ့ဒါဒုတိယလိုင်းဆိုတဲ့ဒါကျွန်တော်တို့ပြင်းပြင်းထန်ထန်လေးလိုက်တယ်တတိယလိုင်းကတော့တော်တော်ကြီးကိုပြင်းပြင်းထန်ထန်ဖြစ်တယ်လို့ပြောပါတော့အဓိကတော့ဒီနိုင်ငံတကာဝင်ပေါက်တွေနဲ့နာနေသက်ဒေတာတွေပေါ့နော်သစ်ဆေးတဲ့ကိစ္စတွေပေါ့နော်လုံလောက်တဲ့ကွန်တင်ပီရီယက်တစ်ခုပြီးတော့မှပြည်တွင်းဝင်ခွင့်ပြုတဲ့ကိစ္စအများကြီးဆောင်ရွက်လဲရှိပါနောက်ပြီးတော့ဒီစေယုံစေကန်းနေကွန်တင်စင်တာရဲ့ပြင်ဆင်တဲ့အပိုင်းတွေအောက်ဆီဂျင်နဲ့ပတ်သက်တဲ့အပိုင်းတွေပစ္စည်းပစ္စည်းရတွေပြင်ဆင်တဲ့အပိုင်းတွေဒီ HR တွေပြင်ဆင်တဲ့အပိုင်းတွေလူအင်အားပါဆရာနော်ဟုတ်ကဲ့ပါလူအင်အားစေဝန်တန်းအင်အားဟုတ်တယ်စေဝန်တန်းဆိုရင်ဒါ training ပေါ့ကျွန်တော်လူဝဲတဲ့နေရာကိုလူဝဲတဲ့အင်အားပူဆောင်နိုင်မှုဒါလည်းအများကြီးဆောင်ရွက်လဲရှိပါဟုတ်ကဲ့အဲ့ဒီတော့အခုဒီလက်တလောအထိပြင်ဆင်ထားတဲ့အနေထားအပေါ်မှာရောဆရာနေနဲ့ဘယ်လောက်အားရမိလဲဆရာဟိုလက်တလောအနေထားကလည်းဒီဘာပဲပြောပေါ့နော်ဟိုကတော့ကြာနေတဲ့အနေထားရှိပေါ့ဒါပေမဲ့နောက်ထပ်ထပ်ပြီးဖြစ်မလာဘူးတော့လိုလာပေါ့နော်အဲတော့လက်တလောအနေထားကတော့တကယ်လည်းဟိုတွေ့လာတဲ့အနေထားတော့မရှိသေးဘူးပေါ့နော်အဲတော့လက်တလောအနေထားပြင်ဆင်မှုတွေကတော့ဟိုအချိန်လေးကောင်းနေတဲ့သဘောမှရှိပါတယ်ဟိုလုံလောက်လားလို့ဘာလို့ဒါတွေကတော့ကျွန်တော်တို့ကတော့ပြောလို့တော့မရသေးဘူးပေါ့နော်ဒါပေမဲ့လက်တလောအနေထားကတော့ကြည့်ရရှိခဲ့တဲ့အတွေ့အကြုံတွေပေါ့မူတည်ပြီးတော့ပေါ့နော်ကျွန်တော်ဒီတတိယလိုင်းမှာဆိုရင်လည်းအဲ့လိုပေါ့ဟိုပြင်ဆင်ခဲ့တဲ့ဟာတွေကအခုဒီအချိန်မှာလာပြီးတော့ကျိုးရှိတာပေါ့နော်ခုနဒုတိယလိုင်းတော့ကကျွန်တော်တို့ဒီ medical equipment တွေဒါတွေဆိုတော့တော်တော်များများရောက်လာပြီပေါ့နော်ပြီးရဲ့ခါဒီခုနသမာလိုင်းတော့ကျွန်တော်ဂျုံငဲရတဲ့ခဲခဲဖြစ်တဲ့ဒီ PPE ကို mask တို့ဒီကိစ္စတွေဆိုတာတော်တော်ကြီးကိုဒါဟိုပြောပြအောင်မလို့တော့ပေါ့နော်ခုနဒုတိယလိုင်းမှာလည်းခုနဒီ ventilator အပါအဝင်ပေါ့နော်ပြီးရဲ့ဒီဒီလိုရတဲ့စေဝါစီပစ္စည်းဓာတ်ရည်ဆိုတော့ဒါတော်ကြီးကိုကျွန်တော်တတိယလိုင်းအထိတောင်မှပြင်ဆင်နိုင်ခဲ့တဲ့အကြောင်းရှိတယ်တတိယလိုင်းမှာဆိုရင်ဒီအောက်ဆီဂျင်တို့ဘာလို့ပေါ့နော်ဒီနေရာတွေကလည်းဒါတော်တော်ကြီးကိုပေါ့နော်နေရာဒေတာအနှံ့မှာပေါ့နော်ဝေးလံကဲကဲတဲ့ဒေတာတွေအထိလာပြင်ဆင်ထားနိုင်တဲ့သဘောတော့ရှိရပေါ့နော်ဒါတော့ဘယ်အရာမှတော့ perfect လို့တော့ပြောလို့မရပေါ့ဒါပေမဲ့တော်တော်ကြီးတော့ဒါကျူပန်းပြီးတော့ပေါ့နော်အာတုံ consign ဆောင်ရွက်နေတဲ့သဘောရှိပါတယ်ဟုတ်ကဲ့ဆရာနောက်တစ်ခုကဒီပိုးရဲ့နောက်ဆုံးတွေ့ရှိကြတဲ့အခြေအနေကိုရောဘလောက်ထိဆရာဆိုရင်မိလဲ။ဒါကတော့ဗမာတဝမ်းပေါ့နော်နိုင်ငံပေါင်း38နိုင်ငံအထိတော့ရောက်ပြီ။အဲ့လိုမျိုးတွေ့လာရဲဆိုတော့ဒါကတော့သူကတော့ဒီပိုးရဲ့သဘောကတော့သူကတော့ပေါ့နော်မြူတီရှင်းနဲ့ဖြစ်တဲ့အခါကျတော့ခက်မြန်မြန်လေးတော့ပြန့်တဲ့သဘောရှိအောင်ဒါလည်းကျွန်တော်တို့ချုပ်တင်တက်ဆထားတဲ့ချက်ချင်းမှတစ်ခုပါပဲပေါ့နော်။ဒါပေမဲ့ဟိုကောင်းတဲ့အချက်လေးရတယ်ဒီကနေ့ပတ်သက်ပြီးတော့တည်ဆုံတဲ့လူလားမတွေ့ရသေးဘူးပေါ့နော်ခုနသေးထိုးထားတဲ့လူတွေလည်းဖြစ်မယ်လူငယ်လူရွယ်လည်းဖြစ်မယ်ဆိုတော့လေဒါလည်းကျွန်တော်တို့ကဟိုကျွန်တော် surveillance bias ခေါ်တာပေါ့အဆစတွေ့တွေ့ချင်းမှာလူဝဲမျိုးပြောင်းတာတွေကနည်းနည်းထည့်စားတတ်တာပေါ့နော်ဒါလေးရတော့ရှိတယ်ဒါပေမဲ့ဘာပြောဘဝကျမကြီးအဖွဲ့ကိုယ်တိုင်ကဟိုဒါပေါ့နော်သူတို့ဆက်လက်စောင့်ကြည့်နေရယ်ဘာလို့ကျွန်တော် data အစတုန်းကလည်းစိတ်မပြင်းထန်ဘူးပေါ့နော်သူဟိုကျန်းကျင်တဲ့သူ့လူတွေအောင်ကဟိုမှတ်ချက်တွေပေးတာပေါ့နော်ဒီပိုးကပျော့သွားပြီပါညာပေါ့နော်တကယ်တမ်းကျတော့ဒီ community transmission တကယ်တမ်းဖြစ်လာတဲ့အခါ community ထဲမှာဒီ viral လို့တက်လာတဲ့အခါအသက်အရွယ်ကြီးရင်းတဲ့လူတွေကာဝယ်ဆေးမထိုးနိုင်ထားတဲ့ရောဂါခံရှိရတဲ့လူတွေပေါ့နော်အာဒီလူတွေတွေကိုခုနတကယ်တမ်း virus ဝင်လာတဲ့အခါကျတော့ခုနပါပေါ့နော်ကျွန်တော်တို့ဒီပြင်းပြင်းထန်ထန်ဖြစ်ပွားတဲ့အနေအထားတွေပေါ့နော်ခုနကျန်းမာရေးစနစ်ဝင်ပြီးတိုင်းပိုင်းဒါတွေကြုံလာတာပေါ့နော်အဲ့တော့အရင်ကြီးတော့လည်းတိတ်ချော့တက်လို့မရဘူးဒါကြောင့်မလို့တတိထားရမယ်ပေါ့နော်ကာဝယ်ညင်းလိုက်တာပဲနာပြောတဲ့ဒီကျွန်တော်နေသက်ဒေတာတွေဝင်ပေါက်တွေကိုစောင့်ကြည့်ကြည့်ရှုရလုပ်ငန်းတွေကတော့ဒါတော့ကျွန်တော်အရင်အားလည်းအတွေ့အကြုံရှိတယ်ဗောလေအခုချိန်မှာတော့ဒါလေးနဲ့ထားပြီးစောင့်ရလေးရှိတယ်အဲ့ဒီဒေတာထွက်လာတဲ့ဒီတကွဲနမူနာတွေကိုလည်းဒါဂျီနိုမစ်ဆာဗီလန့်စ်ခေါ်တာဗောနော်ဂျီနိုမစ်ဆီကွန့်စင်းဒါတွေကိုလည်းကျွန်တော်ကစောင့်ရလေးရှိပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာကိုဝင်းမင်းတင်ဆက်တဲ့ဂျမ်းမာဤကဏ္ဍဖြစ်ပါတယ်Yo America တန်ရဲ့တောက်ကြနေမနက်ခင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။အခုတကနားဆင်ရမှာကတော့ Fever Wine တော်သားတွေစူးစီးတင်ဆက်ထားတဲ့တိုင်းရင်သတင်းလွှာကိုနားဆင်ကြည့်ရှုကြရမှာဖြစ်ပါတယ်ခင်ဗျာ။ပတ်စဉ်တင်ဆက်သွားမယ့်တန်ရင်သတင်းလွာကကြေဆိုပါရယ်မြန်မာနိုင်ငံတဝန်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျွန်မအမီပါနေဆက်ဒေသတန်ရင်သားသတင်းထောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တန်ရင်သတင်းလွာမှာနားဆင်ရမှာတွေကတော့
မွန်ပြည်နယ်ရေးမြို့နယ်မြောက်ပိုင်းဘေးလမိုင်းကျေးရွာအနီးမှာမြန်မာစစ်တပ်နဲ့ KNU ကရင်အမျိုးသားအစည်းအရုံးတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ချင်းပြည်နယ်မင်းတပ်မြို့မှာတာမီ2ဦးမြေမြုပ်မိုင်းနေမီလို့သေဆုံးဒဏ်ရာရရှိခဲ့တယ်ဆိုတာနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ထောက်ပံ့မှုနဲ့ KNU နေမီတချို့မှာဖောက်ခွဲရေးတင်ဒန်းပေးနေတယ်လို့စစ်ကောင်စီကနေပြောဆိုချက်အပေါ် KNU ဘက်ကဘယ်လိုမျိုးတုံ့ပြန်ပြောဆိုလိုက်ပါသလဲစတဲ့အကြောင်းအရာတွေကိုကြားကြရမှာပါရှင်။ကျမကနန်းဟောင်ပါရှင်သတင်းတွေကိုစိုင်းမုံနဲ့အတူတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်တံဖြူစရက်ရေအဝေးပြေးကာလမကြီးအရှိဖက်ချမ်းမှာရှိတဲ့ရေမြွနယ်မြောက်ပိုင်းဘေးလမိုင်းကျေးရွာအနီးနားတဝိုက်မှာမြန်မာစစ်တပ်ကနေထိုးစစ်ဆင်လာတဲ့အတွက်ဒီဇင်ဘာလ6ရက်နေ့မှာဒေသခံ KNU ၊ကရင်အမျိုးသားစီယုံတပ်ဖွဲ့နဲ့တိုက်ပွဲတစ်ကြိမ်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီဒေသမှာလှုပ်ရှားနေတဲ့ KNLA တပ်ရင်း16တခွဲလေးနဲ့မော့ကနေအခြေဆိုင်ခလာရတစ်တုံညာ6တပ်ရင်းတို့ဘေးလမိုင်းကျေးရွာမှာထိတ်တိုက်ရင်ဆိုင်တိုက်ပွဲဖြစ်ပွားခဲ့ပြီးမြန်မာစစ်တပ်ဖက်က3ဦးသေဆုံးခဲ့တယ်လို့ KNU ဒူးပလယာခရိုင်တရင်းမှာဖော်ပြထားပါတယ်။အဲ့ဒီတိုက်ပွဲဖြစ်ပွားတဲ့နေရာဟာနိုဝင်ဘာလ24ရက်နေ့ကမော်လမြိုင်မြို့ကနေဗန်ငွေထုတ်ယူပြီးရဲလုံခြုံရေးအဆောက်အအုံနဲ့ရဲမျိုးကိုငွေတဲဆောင်လာတဲ့မြန်မာစီးပွားရေးဘဏ်ကနစီချုံခိုတိုက်ခိုက်ခံရတဲ့နေရာအနီးတဝိုက်ဖြစ်တယ်လို့သိရပါတယ်ချင်းပြည်နယ်မြင်းတမ်းမြို့မှာတောင်ယာကနေပြန်လာတဲ့တားမီးနှစ်ဦးနေအိမ်ရှိမှာမြေမြုပ်မိုင်းနေမီလို့မိခင်ဖြစ်သူပွဲချင်းပြီးတေဆုံးပြီးနှစ်နှစ်အရွယ်ရှိတဲ့တမီးဖြစ်သူကလည်းခြေထောက်ပြတ်သွားပါတယ်မြင်းတမ်းမြို့ဆံပြရက်ကွက်မှာနေထိုင်တဲ့အသက်49နှစ်အရွယ်ရှိတဲ့တော်ဟုံးဝန်တို့တားမီးဟာဒီဇင်ဘာ5ရက်နေ့ညနေကတောင်ယာကနေပြန်လာတဲ့အချိန်မှာနေအိမ်ရှိမှာစစ်ကောင်စီတပ်ဖွဲ့ထောင်ထားတဲ့မြေမြုပ်မိုင်းကိုတမီးဖြစ်သူကနေမီလို့ပောက်ကွဲမှုဖြစ်ပွားခဲ့တာလို့မြင်းတပ်ဒေသခံတို့ကပြောပါတယ်မင်းမြုံမိုင်းပောက်ကွဲမှုကြောင့်တမီးဖြစ်သူဟာညာဘက်ခြေထောက်ပြတ်သွားခဲ့ပြီးလက်နဲ့ဦးခေါင်းမှလည်းတန်ရာပြင်းထန်ရခဲ့တာကြောင့်ပခုတ်ကူဆေးရုံကိုပို့ဆောင်ကူတာပေးနေတယ်လို့သိရပါတယ်မင်းတမျိုးနယ်မှာစစ်ကောင်စီတပ်ဖွဲ့ထောင်ထားတဲ့မြေမြုပ်မိုင်းတွေနေမီလို့ပောက်ကွဲမှုဖြစ်စဉ်ဟာနိုဝင်ဘာလနဲ့ဒီဇင်ဘာလစအထိ9ကြိမ်ရှိခဲ့ပြီး2ဦးသေဆုံးမှုရှိခဲ့တယ်လို့ CDF မင်းတပ်ဖွဲ့ကပြောဆိုထားပါတယ်ရှမ်းပြည်မြောက်ပိုင်းတိန်နီမြို့ပန်လော့တိုးကိတ်မှာမိုင်းပေါက်ကွဲမှုပြစ်ခတ်မှုဖြစ်ပွားခဲ့ပြီးတာမန်အယတ်သားကားဓမ္မတွေထိခိုက်ဒဏ်ရာရခဲ့ပါတယ်။ဒီဇင်ဘာလ9ရက်ည9နာရီအချိန်ခန့်ကပန်လော့တိုးကိတ်မှာမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့တာပါ။ပေါက်ကွဲမှုကြောင့်မိုင်းဆနဲ့ကားမှန်ဆတွေကကားဓမ္မနှစ်ဦးနဲ့တိုးကိတ်ဝန်ထမ်းတဦးကိုထိမှန်လို့တိန်နီဆေးရုံကိုပို့ဆောင်ဆေးကုသခဲ့ပါတယ်။ပေါက်ကွဲမှုဖြစ်ပွားပြီးတဲ့နောက်တစ်ဖက်တည်းပြစ်ခတ်မှုနိုင်ရွက်ခတ်အကြာရှိခဲ့တယ်လို့သတင်းခန်တွေကပြောပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအဲ့ဒီတိုးကိတ်မှာရဲတွေကကုန်ကားတွေကိုတားဆီးစစ်ဆေးအခွန်ကျင်းငွေမြန်မာစွာကောက်ခံပြီးအိမ်စည်းကားတွေကိုလည်းတင်းကျပ်စစ်ဆေးမေးမြန်းမှုတွေတုံ့ပြန်လှုပ်ဆောင်လာလို့ခရီးသည်တွေနောက်နေကြန့်ကြာခဲ့ရတယ်လို့ကာသမအတိုင်းဝိုင်းကပြောပါတယ်အဲ့ဒီညကပောက်ကွဲမှုလက်တယ်ကိုမသိရပေမဲ့နောက်တရမနဲ့အစောပိုင်းမှာတော့ကုတ်ခိုင်မြို့နံပါတ်ကြီးကျေးရွာမှာအာဏာသိမ်းစစ်တပ်နဲ့KIA တပ်တို့အကြားတိုက်ပွဲထပ်မံဖြစ်ပွားခဲ့တယ်လို့သိရပါဗျ။ကရင်ပြည်နယ်ဖာမြို့နယ်အတွင်းမှာပြည်သူခရီးတွားလာခွင့်ကိုမနေ့6နာရီကနေညနေ6နာရီထိတာခွင့်ပြုပေးတော့တယ်လို့ KNU တပ်မဟာတေဖာမြို့နယ်ကနေဒီဇင်ဘာ1ရက်နေ့ရက်စွဲနဲ့တတိပေးစာထုတ်ပြန်ထားပါတယ်။ဖာမြို့တန်လွင်နောက်ဘက်ချမ်းမှာရှိတဲ့နယ်မြေမှာစစ်ကောင်စီတပ်နဲ့နေချားဆောင်တပ် PGF ပူးပေါင်းတပ်တွေလှုပ်ရှားမှုများလာတာကြောင့်ပြည်သူလူထုတွားလာခွင့်ကိုKNU ဘက်ကကန့်တက်ချိန်ထားလိုက်တယ်လို့ဆိုပါတယ်။တပြင်ထိန်ချုပ်နယ်မြေတွင်းမှာခရီးတွားလာရင်မော်တော်ကားမှန်တွေချပြီးမောင်းနှင်ဖို့တောင်ဝင်ရစစ်ဆေးရင်လည်းကြီးပြူစွာလက်ခံပေးဖို့အဲ့ဒီတတိပေးစာထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဖာမြို့နယ်ထဲမှာပြီးခဲ့တဲ့နိုဝင်ဘာလမှာ PGF တပ်တွေစီရေလှုပ်ရှားမှုပုံများလာတယ်လို့တိုက်နယ်ဆေးရုံတလုံးကိုလည်းအကြမ်းဖက်ဝင်စီးတာရှိတဲ့ပြင်တွားလာတဲ့ဒေသခံတွေကိုလည်းပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်ပြည်နယ်မြေပုံမြို့နယ်ကနေရပြန်စစ်ပေးရှောင်တွေနေထိုင်တဲ့ရောချောင်းရွန်သားရကြေးရွာသားတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကရိတ်ခါတဲယူခွင့်ကိုပိတ်ပင်ထားတဲ့အတွက်စားရေးတောက်ရေးအတွက်အခက်အခဲဖြစ်နေကြပါတယ်။ဒီဇင်ဘာလ9ရက်နေ့ကစပြီးကြေးရွာအနီးရောချောင်းတံတားမှာရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကစံတဲယူခွင့်ကိုပိတ်ပင်ထားတာဖြစ်တယ်လို့ကြေးရွာသားတွေကပြောပါတယ်။ဘာကြောင့်အခုလိုစံတဲယူခွင့်ပိတ်ပင်တယ်ဆိုတာကိုမသိရပေမဲ့ကြေးရွာသားတွေကအေးအေး
ီကိုရိတ်ခါထောက်ပံ့တယ်လို့စစ်တပ်ဘက်ကတန်တရားရှိနေတာကြောင့်ဖြစ်နိုင်တယ်လို့မြေပုံမြို့ခံကိုဝင်းသိန်းကပြောပါတယ်။အင်ချီတထောင်ခန့်ရှိတဲ့အဲ့ဒီကျေးရွာသားတွေဟာရခိုင်တပ်တော်အေအေနဲ့စစ်တပ်ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ပေါက်တော်မြေပုံမြို့နဲ့နီးစပ်ရာကျေးရွာတွေမှာခိုလုံခဲ့ကြပြီး2019ခုနှစ်မေလကုန်လောက်မှာရွာသားတချို့နေရပ်ပြန်ပြီးနေထိုင်လာကြတာဖြစ်ပါတယ်။အခုသတင်းလွှာတွေကိုဆက်လက်တင်ဆက်ပြီးသွားမှာပါ။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ထောက်ပံ့မှုနဲ့ KNU နယ်မြေတချို့မှာဖောက်ခွဲရေးတင်နှန်းတွေတက်ရောက်စေပြီးနိုင်ငံအတွင်းမှာရှိတဲ့မြို့ကြီးတွေမှာဖောက်ခွဲရေးတွေလုပ်ဖို့အတွက်ညွန်ကြားနေတယ်လို့စစ်ကောင်စီမြောက်ရီရုတ်တံလိုင်းကနေကြေညာခဲ့ပါတယ်။အဲ့ဒီအပေါ်မှာ KNU ဘက်ကဘယ်လိုမျိုးတုံ့ပြန်ထားပါသလဲ။မိကလျံမုံကနေစူးစီးထားပြီးတော့နမ်ဟောင်းကနေတင်ဆက်ပြီးသွားပါမယ်ရှင်။စစ်ကောင်စီရဲ့ကြေညာချက်နဲ့ပတ်သက်ပြီးကရင်အမျိုးသားစီယုံ KNU တမဟန်ကပြောခွင့်ရဘဒုံမန်းမန်းကစစ်အာဏာရှင်ကိုတော်လှန်တဲ့အဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့အခုလိုပြောဆိုလိုက်ပါတယ်။ကျွန်တော်တို့ဘက်ကလည်းပဲဒါစစ်အာဏာရှင်ကိုတော်လှန်တဲ့အဖွဲ့အစည်းဖြစ်တဲ့ကကြတော့စစ်ကောင်စီကိုပေါ့နော်တော်လှန်ဆောင်ရွက်မယ်ဆိုတော့ကျွန်တော်တို့ကတော့ဒီပူးပေါင်းဆောင်ရွက်မှုကိုလုပ်ရမှာပဲ။တော်လှန်ရေးအင်အားစုတွေအလုံးချစ်လက်ခိုင်မာတဲ့တပ်ပေါင်းစုတစ်ခုမတီးဆောက်နိုင်သေးပေမဲ့ပြည်သူလူထုကတော့စစ်အာဏာရှင်ကိုရရနီးနဲ့ဆက်ပြီးတော်လှန်ပုန်ကန်နေမှာပဲလို့ဘတူမမန်းကအခုလိုဆက်ပြောပါတယ်။ဟိုနိုင်ငံရေးရောစစ်ရေးရောဒီကြီးကြီးလေးလေးမဟုတ်ဆောင်နိုင်တဲ့အခါကျတော့ပြည်သူလူထုကတော့ဒီစစ်အာဏာရှင်ကိုခါးသီးစွာမုန်းတီးတဲ့ပုံမှာတော့ရတဲ့ညီတဲ့ညီပေါင်းစုံတော့တော်လှန်ပုန်ကန်မှုတော့ချိန်နေမှာပဲပေါ့။ဒါပေမဲ့ KNU ကရင်မျိုးနာစီယုံလက်ရှိတပ်မဟန်ကဖပွန်ခရိုင်နဲ့တပ်မဟာတက်တထုံခရိုင်တပ်ဖွဲ့တို့ကစစ်ကောင်စီတပ်တွေနဲ့စစ်ရေးတင်းမာနေပြီးတခြားတပ်မဟာတွေကတော့ထိခိုက်တိုက်ပွဲဖြစ်ပွားမှုနည်းနေပါတယ်။ဒါကြောင့် KNU အနေနဲ့NUG PDF တွေနဲ့ပြပြတာတာပေါင်းနေတာမဟုတ်သေးဘူးလို့မြမနိုင်ငံရေးလေလာသူဦးရဲထွန်းတီဘောကအခုလိုသုံးသပ်ပါတယ်။အခုကျွန်တော်သိတဲ့လောက်ကတော့အဲ့လိုပြပြတာတာကြီးလဲပေါင်းတာတော့လက်တွဲလာတော့မဟုတ်ဘူး။တခုလုံးရဲ့သဘောထားမဟုတ်ဘူးလို့သူကဒီဘက်ကဒုက္ခဆောမှုဒူးစေဖို့လို့ကလည်း NCA ကိုမပြည့်စေခြင်းဘူးပေါ့နော်။အဲ့ဒီသဘောထားရှိတယ်။တရားဝင်ထုတ်ပြန်တဲ့ဟိုကတော့မတွေ့သေးပါဘူး။သူတို့ထဲမှာတချို့တပ်ဖွဲ့တွေကတော့အဲ့လို PDF NUG နဲ့ပေါင်းကျင်တဲ့တပ်ဖွဲ့တွေလည်းရှိတယ်လေ။တတိကျကျပေါင်းသွားလို့ရှိရင်တော့ Blue Sea လူစီကွဲသွားတဲ့သဘောဖြစ်သွားမှာပေါ့နော်။2021ခုနှစ်ဖေဖော်ဝါရီလ1ရက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စန့်ကျင်စန္ဒပြမှုများနဲ့အတူလက်နက်ကင်ခုခံတော်လှန်တဲ့ဒေသကာကွယ်ရေးတပ်တွေတိုင်းရင်းသားလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတချို့တွေပူးပေါင်းပြီးတော့စစ်ကောင်စီတပ်ဖွဲ့တို့နိုင်ငံအနှံ့မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။ဆက်ပြီးတော့ခရီးရန်ဘာသာဝင်တွေဘာသာရေးအရာအထွတ်မြတ်ထားတဲ့ခရစ်စမတ်ပွဲတော်ကိုချင်းပြည်နယ်ဟာခါမြို့နယ်မှာမကျင်းပတော့ဘူးလို့ခရီးရန်အသင်းတော်တာဝန်ရှိသူတွေကပြောကြပါတယ်။ဘာကြောင့်မကျင်းပတော့တာလဲဆိုတာကိုတော့ကိုရောဘတ်ရဲ့စုစည်းချက်ကိုကျွန်မအမီယာနေတင်ဆက်ပေးပါမယ်ရှင်။ခရီးရန်ဘာသာဝင်80ရာခိုင်နှုန်းလောက်နေထိုင်တဲ့ချင်းပြည်နယ်မှာယေရှုမွေးဖွားတဲ့ဒီဇင်ဘာလ25ရက်နေ့ကိုနှစ်စဉ်နှစ်တိုင်းစီကားတိုင်းမျက်စွာနဲ့မြို့နယ်အသီးသီးမှာကျင်းပလေးရှိပေမဲ့ဒီနှစ်မှာတော့နိုင်ငံရေးအခြေအနေကြောင့်ဟာခါမြို့မှာကျင်းပမှာမဟုတ်တော့ဘူးလို့ဟာခါမြို့ခရိယံဂိုင်းပေါင်းစုံဓမ္မမှုတော်ဆောင်များအဖွဲ့ကအတွင်ရင်မူတိတ်ခါရောရဆရာတော်ဒေါက်တာစတီဗင်လန်ဟုတ်လင်းကပြောပါတယ်အခုကျွန်တော်တို့ရှစ်ပင်းဆောင်တဲ့လူတွေအိမ်လေးမိလောင်တဲ့လူတွေကျွန်တော်တို့တောထဲမှာနေတဲ့လူတွေဒါသူတို့ကဝမ်းနဲ့ကြေကွဲဒုက္ခရောက်နေတဲ့အချိန်မှာကျွန်တော်တို့တွေကဘာလို့ခရစ်စမတ်လုပ်မလဲဆိုတော့ပါပါနဲ့ဟာခါမျိုးပေါ်ကအသင်းတော်တွေအနေနဲ့ခရစ်စမတ်ပွဲတော်အတွက်ဖခင်ကြောင့်ပလင်ဆိုင်းဘုတ်အလှဆင်ခြင်းနဲ့အိမ်တွင်းမိုင်းအလှဆင်ခြင်းတို့ကိုသာပြုလုပ်ကြဖို့ကျေးရွာရက်ွက်အတွင်းလမ်းအလှဆင်တာအသင်းတော်နဲ့ရက်ွက်တွေထဲမှာခရစ်စမတ်နေ့စုဝေးဝတ်ပြုဆုတောင်းတာအခမ်းအကျွေးမွေးတာနှစ်သက်ကူးပွဲကျင်းပတာတွေမလုပ်ကြဖို့နဲ့ဓမ္မအမှုတော်ဆောင်တွေလည်းရုံးတဲ့တခြားနေရာတွေမှာခရစ်စမတ်ပွဲဖိတ်ကြားခံရမယ်ဆိုပါကမပါဝင်ကြဖို့ဟာခါမျိုးခရိယံဂိုင်းပေါင်းစုံဓမ္မအမှုတော်ဆောင်များအဖွဲ့ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဒီနေ့ခရစ်စမတ်ကိုတော့မိသားစုတွေနဲ့အတူအိမ်မှာဆုတောင်းခြင်းနဲ့ယေရှုခရစ်တော်ကိုကြိုဆိုသွားမယ်လို့ဆရာတော်ဒေါက်တာစတီဗင်လန်ဟုတ်လင်းကပြောပါတယ်။ကျွန်တော်တို့ကမိသားစုအလိုက်ဆိုကျွန်တော်တို့ကသူ့တောင်းပြီးတော့ကကျွန်တော်တို့ကအဲ့ဒါပဲကျွန်တော်တို့ဆီဆီရှိတယ်။မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့ကစလို့စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြားတိုက်ပွဲဖြစ်ပွားမှုတွေကြောင့်
ချင်းပြည်နယ်မှာကလေးတငယ်တွေအမျိုးသမီးတွေအပါအဝင်လူဦးရေ 9,000 ကျော်ကစစ်ဘေးတိမ်းရှောင်နေကြရပြီးတော့အဲ့ဒီထဲကလူဦးရေ 3,000 ကျော်ကတော့မီဇိုရန်ပြည်နယ်မှာထွက်ပြေးခိုးလုံနေကြရတယ်လို့ချင်းလူခွင့်ရေးအဖွဲ့ရဲ့မှတ်တမ်းတွေအရသိရပါတယ်အပြည်ပြည်ဆိုင်ရာမြန်မာနစ်ချင်းခရီးယံမိတ္တဟာယအဖွဲ့ကလည်းစစ်ကောင်းဆောင်တွေရဲ့မတရားဖမ်းဆီးမှုအောက်ကနေလွတ်မြောက်နိုင်ဖို့အတွက်မိမိတို့အသက်အိုးအိမ်တွေကိုစွန့်ပြီးတော့အမှန်တရားအတွက်ဤမျိုးစုံနဲ့တိုက်ပွဲဝင်နေကြသူတွေမရည်မတွက်နိုင်အောင်ရှိနေပြီးသူတို့တွေအတွက်စားဝတ်နေရေးဆိုင်ရာအခက်အခဲတွေကိုကူညီပေးနိုင်ရေးကလည်းအလွန်မင်းလိုအပ်လျက်ရှိနေခြင်းဖြစ်တယ်လို့နိုဝင်ဘာလ22ရက်နေ့ကမေတ္တာရက်ခံချက်တစ်စောင်ကိုထုတ်ပြန်ခဲ့ပါတယ်ရှင်ခုဆက်ပြီးသတင်းချင်းချုပ်ကိုနားဆင်ကြရမှာပါရှင်မွန်ပြည်နယ်တံဖြူစရက်ရေအဝေးပြေကာလာမကြီးအရှိဖက်ချမ်းမှာရှိတဲ့ရေမြို့နယ်မြောက်ပိုင်းဘေးလမိုင်းကျေးရွာနီနာတဝိုက်မှာမြန်မာစစ်တပ်နဲ့ KNU ကရင်အမျိုးသားစီရင်တပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ချင်းပြည်နယ်မင်းတပ်မြို့မှာတာမီနှူးနေအိမ်ရှိမှာမြေမြုပ်မိုင်းနှင်းမိလို့မိခင်ဖြစ်သူတေဆုံးပြီးနှစ်နှစ်အရွယ်ခန့်ရှိသမီးဖြစ်သူလည်းဒဏ်ရာရရှိခဲ့ပါတယ်။တော်ရရှင်တွေအခုနားဆင်နေကြတာကတော့နေဆက်ဒေတာတိုင်းသားသတင်းထောက်တွေကနေအပတ်စဉ်တင်ဆက်ပေးသွားမယ့်တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်။ကျွန်မကအမီပါ။တိုင်းရင်းသတင်းလွှာကိုနားဆင်ကြရတာဖြစ်ပါတယ်။ VOA American အသံရဲ့တောက်ကြနေမနေ့ကင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။VOA ကထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေနဲ့ပတ်သက်လို့ဝေဖန်အကြံပေးခြင်းနဲ့တေးသချင်းတောင်းဆိုလိုခြင်းနဲ့ဆိုရင် email လိပ်စာ burmese@voanews.com ကိုစာရေးသားနိုင်ပါတယ်။အခုဆက်ပြီးတော့သတင်းအချင်းချုပ်ကိုကိုအောင်လွင်ဦးကပြောပြပါလိမ့်မယ်။စကိုင်းတဲ့ဆလင်းကြီးမြို့နယ်မှာအရသာ7ယောက်ကိုလွန်ကျွေးတပ်ဖွဲ့တွေပြစ်ခတ်မိရှို့တပ်ဖြတ်ခဲ့တယ်ဆိုတဲ့သတင်းပေါ်မှာအမျက်ဒေါသထွက်ရတဲ့ကြောင်းအမေရိကန်ကပြောဆိုလိုက်ပါတယ်မြန်မာနိုင်ငံအနောက်မြောက်ဘက်ဒေသမှာကလေးတွေပါဝင်ရွာသား7ယောက်ကိုကျူးတုပ်ပြီးအရှင်လက်လက်မိရှို့ခဲ့တဲ့ခိုင်လုံတဲ့အော်နှလုံးနာစရာသတင်းကြောင်းအမျက်ဒေါသထွက်ရပါတယ်လို့အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရ Net Price ကကြာသပတေးနေ့ဝါရှင်တန်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်တာပါထိတ်လန့်စရာရက်ဆက်ကြမ်းကြုတ်တဲ့အကြမ်းဖက်နည်းတွေကိုတောင်းနေပေမဲ့မြန်မာစစ်တပ်ကအရေးယူခံရမှုကနေကင်းလွတ်နေတဲ့အစင်လာကိုအဆုံးသတ်ဖို့ကလည်းအရေးကြီးတယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်။နိုင်ငံတကာဒီမိုကရေစီထိပ်သီးညီလာခံကိုကမကထအလုပ်ကျင်းပနေတဲ့အမေရိကန်နိုင်ငံမှာဒီမိုကရေစီအားနည်းချက်တွေရှိနေတာကိုကြာသပတေးနေ့ညီလာခံဖွင့်ပွဲမှာသမ္မတဂျိုးဘိုင်ဒန်ကအတိအမှတ်ပြုပြောဆိုလိုက်ပါတယ်။ဒီမိုကရေစီကိုအသစ်တစ်ပြန်အားပြဖို့ဒီမိုကရေစီစောင့်ဝင်တွေကိုအင်အားတောင့်တင်းခိုင်မာစေဖို့စင်စစ်မပြတ်တဆမမတ်လိုအပ်ချက်တွေကိုဒီရဲ့အတွက်ဒီမိုကရေစီထိပ်သီးအစည်းအဝေးကိုလက်ခံကျင်းပရတာဖြစ်တဲ့အကြောင်းလဲသမ္မတဂျိုးဘိုင်ဒန်ကကြာသပတေးနေ့ညီလာခံဖွင့်ပွဲမှာပြောဆိုထားတာဖြစ်ပါတယ်။ Omicron COVID ပိုးစစ်ကြောင့်ကူးစက်မှုတွေတိတိကျကျတိုးလာနေပေမဲ့လည်းယောဂပိုးစစ်ဟာကူးစက်မြန် Delta မျိုးကွဲလောက်ပြင်းထန်မှုရှိချင်မှရှိလိမ့်မယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ Africa ဆိုင်ရာတာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်။ယောဂပိုးစစ်ဟာအခုအခါကမ္ဘာတစ်လွှားကနိုင်ငံ60လောက်မှာတွေ့ရှိထားပြီးဒီထဲက10နိုင်ငံဟာ Africa တိုင်းမှာဖြစ်တယ်လို့ကမ္ဘာတစ်လွှား Omicronပိုးစစ်ကူးစက်သူ1000လောက်ရှိတဲ့အထက်မှာ46ရာခိုင်နှုန်းကအာဖရိကတိုက်မှာဖြစ်တဲ့အကြောင်း WHO ရဲ့ကာကွယ်ဆေးထိုးနှံရေးနဲ့ထုတ်လွှင့်မှုဆရာအကြီးကဲကကြာသပတေးနေ့အွန်လိုင်းသတင်းစာရှင်းလင်းပွဲမှာပြောဆိုထားတာဖြစ်ပါတယ်။သတင်းချင်းချုပ်ကိုကိုအောင်လုံးပြောပြပေးတာပါ။ဒီမနေ့အတွက်အစီအစဉ်ထုတ်လွှင့်ရမှုကကိုရဲမွန်ဖြစ်ပြီးအတန်လွင့်တဲ့ရုပ်သံအင်ဂျင်နီယာတွေကတော့ဂျမီကွတ်နဲ့ဇူဘဲအတာရက်တို့ဖြစ်ကြပါတယ်။ဒီမနေ့ဗီဒီယိုရေးအစီအစဉ်တွေကိုလိုက်ဒိုမီတာ32 kHz 9335နဲ့9383ရလိုက်ဒိုမီတာ49 kHz 6153ရနဲ့ပထမနာဝီဝက်မှာလိုင်းလက်မီတာ190အကနေတင်ဆက်ခဲ့တာပါတောတာရှင်များနဲ့တကွာမြန်မာပြည်သူပြည်သားအပေါင်းဘေးရန်ရဲကင်းဝေးကြပါစေ VOA ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ကခင်မောင်စိုးမင်းပါခင်ဗျာ
This program has come to you.